ပြုပါရဆရာတော်ကြီးတော်ချင်းတော်ဥက္ခွေရှောက်သားအပါတိဆရာတော်ရှင်မြတ်ဗျာဆရာပြီးအန္တလေးမြို့မှာနှစ်ဖက်ပြုပါများယေသူ၍အမသိတော်ဆိုင်ယေဘုထားလျက်ဥစ္စာမောင်တော်မမလွေတစေမသက်တော်တိရောက်ဝေးပြီးသားစုဓမ္မစာရီယောဂီကျောင်းတော်လူတော်အာသိဉ္ဇလူလမ်းမှုတွေဆရာတော်ဖျားချီးမြှောက်တော်ဘုရားဝဒနာကိုပြုပါတက်ရောက်လက်ခံပေးပါရဖိတ်မှာတကားပြုပါပါလေ။
vang la ho zo ma do thai tu wa yi su yi yi ji do si do te sa ya amu tha ga u pye le do khin mya win ta ko be ta ko mat the te sa win ma ko kaung khan do ye khan phong the mya si da the da pi da su ma bai myo ma we pre da bi ma sa di yogi chang chang lu do a lai da lu da pu lwe go pyu la lek khan pe ba ya pan cha a ba le Salabi, now by Audilama, who are son, Okila, to be Matti, we does look up, the Mabuda, John Wea Wessa, the Mazadi, Yogi, Chodo, Lulo, Wibrida, the teacher do not good way. Go, you are Salad, let come, Pivaya, hey, Mataga, you are by it. Salabi. ဒီမှာဘောဂမြောင်းအချမ်းသာရနေကိုရတော်သူအမိတော်သားကြီးအားရည်စွေးနှစ်ဖက်သောမိဘများအမှုထားဖြင့်ကိုထုံတော်ဝေးမတူတုတ်ခိုင်ဇွဲမြတ်မှန်ဆောက်လူကြီးကုမ္ပဏီမိသားစုဓမ္မဇာတိယောဂီကျောင်းဆောင်မဟာယာန်တိုင်းအတူတော်သတိ၆000လူလောက်အတွက်ဂေါပြုလာဆက်လက်လက်ခံပေးပါရန်ပန်ကြားအပ်ပါတယ်။ရှင်သာမဏေများသူပေါင်းကောင်းမှုကဆုံးလာပြီနဲ့ဘုရားရဲ့အထိမ်းအမှတ်ဖြင့်ဓမ္မဘုရားလူတော်သတိချက်လူလားပို့တွေ့ဂေါပြုလာလက်ခံပေးပါရန်တပည့်တော်လျှောက်ထားပါတယ်ဗျာဝေဖေသာဖြင့်ဆယ်ပေနဲ့ညီပြသောသတိကျလူတော်မှုအတွက်ဂေါပြုလာဆက်လက်လက်ခံပေးပါရန်ဖိတ်ပါတကားပြုပါပါれ ကျွန်တော်တို့အခိုင်အမာရှောက်ထားအပ်ပါတယ်ဆရာတော်ရှင်ပြန်ပါခင်ဗျာအခုကိုမြူလာပြောင်းမှုစီစဉ်ပြီဆိုတော့ကလေးတရားစကားမွေးအောင်ဝင်အထိမ့်မှန်နေရအောင်ဆင်းနေတယ်အဲ့ဒီတော့ဒီနေ့တရားစကားအောင်ဝင်ဖြစ်ပါတယ်အဲ့တော့ဓမ္မနာနေပြီးတားဆင်းရတယ်အတူတူကသာသနာပြုဆောင်ရွက်ပေးကြကုန်တော့တဲ့ဘွယ်များဘုံဘုံကနေပြီးတော့ဘုံဘုံရဲ့စိမံပိုင်ခွင့်ရှိတော့ဘုံဘုံတူတန်းပိုင်ခွင့်ရှိတော့နဝကမ္မလည်းကနေပြီးတော့မှအသင်းဘွယ်အတီတီကိုဘုန်းကြီးတို့ကဒါလူတန်းပေးတော့မှဖြစ်ပါလေ။မဒီလူတန်းနဲ့အလှူတော်ငွေတီဘုံဘုံကိုတည်တန်းလာရအောင်ပြီးတော့မှတည်တန်းထားတယ်။နဝကမ္မအလှူတော်ကနေပြီးတော့မှဘုံဘုံကပြန်ပြီးတော့ဟိုရှင်ဘုန်းကြီးတို့နဲ့လျှောက်ညီစွာပေါ့ဝကမ်းမမဖိတ်ကြသူတောင်းယူမပေးတာဖိတ်ကြမကျင်ဝကမ်းကျင်ပြီးနေမှာပေါ့ဖိတ်ကြလက်ကျင်ဝလက်ကျင်တောင်းတဲ့ပြည်တင်မှာဖိတ်ကြလက်ဝကျင်လက်ဝီမပေးမတောင်းအားရတဲ့အဲ့ကျမှအဲ့ဒီမူလတော်လည်းမှဆိုရှင်တကယ်ပေးတဲ့ပေးထိုင်တကယ်ကိုချင်းနောက်တဲ့ချင်းနောက်ထိုင်တဲ့အင်္ဂါရတာပါလဲဆိုရင်ဒီတဏ္ဍာရကြီးကိုပစ္စည်းလေးပါအမှန်မှာဒီတဏ္ဍာရရဲ့ဝေယဝစ္စဆောင်ရပြီးတော့ပုဂ္ဂိုလ်အတင်းအပတ်ဆိုရင်ဘုံဘုံတို့ကိုမစားဘဲနဲ့တောင်မှချင်းမြင့်ချင်းမြင့်ထိုက်တဲ့သာသနာ့ရဲ့ချင်းမြင့်မှုကြည်ပြုစွာလက်ခံဝင်ရရှိတဲ့ဖွဲ့စည်းလို့ခေါ်ပါလေ။အဲ့လိုဖွဲ့စည်းတာဥပရိဒတိုင်းကိုယူမှာတော့ချင်းမြင့်လို့မရလှူလို့တော့ရမှာပေါ့နော်။အဲ့တော့ဘုံဘုံတို့ကဒါချင်းမြင့်နေဆိုတာကဘယ်လိုပုဂ္ဂိုလ်လဲဆိုတော့သာသနာ့ကိုဘယ်လိုကြည်ပြုတဲ့ပုဂ္ဂိုလ်တွေကဒါဘုံဘုံတို့ကပြန်ပြီးရှင်းပြီးဝင်ရတာဖြစ်ပါလေ။ဒါကြောင့်အခုလိုတရားစကားပွဲတွေအောင်အောင်မြင်မြင်ချွတ်ချွတ်မွတ်မွတ်ဖြစ်သွားအောင်ဘုန်းကြီးတို့ကိုဘာမှမကူညီဆောင်ရှောက်လုံခြုံရေးအားဖြင့်
ဆောက်ရှောက်ပြီးပါတော့ညနေညံမိသားတပ်ဖွဲ့အားဒါပေါ်ကြီးရဲ့စွန့်ကျဲပိုင်ခွင့်ရှိတဲ့ချင်းမပိုင်ခွင့်ရှိတဲ့နဝကမ္မပေါ်ကြီးရဲ့စိမပိုင်ခွင့်ရှိတဲ့နဝကမ္မအလိုတော်ရတဲ့ကိစ္စကြံငါးသိန်းကိုပေါ်ကြီးတို့ဟာမိသားရံပုံဝင်ဖြစ်လူတန်းပြီးတော့မှဖြစ်ပါလေတို့ပဲကြောင့်ဘုံမင်းရဲ့ကိုစားဘာနာရင်မူဥအောင်ကျော်မလွယ်အပ်လူတန်းပြီးပါရန်နဲ့အရာမိသားတပ်ဖွဲ့မှာတောင်းရှိပုဂ္ဂိုလ်တူကကြွားရောက်ပြီးတော့အလုခံပေးပါရန်လေးစားစွာပန်းချပါလေရှိလားမလားရှိတယ်ဆောင်ကြပါလားနည်းနည်းဆိုဒီလိုတော့ငါကြောက်ပါလားငါတော့ဒီလိုတော့နည်းနည်းရနော်ဟောဘာပါလားဟောတပ်ဖွဲ့မှာနေ့တိုင်းနေ့တိုင်းနေ့တိုင်းနဲ့အဲ့ဒါလိုချင်းနေကြပါပြီးတော့ဒီညနေအရာမိသားတပ်ဖွဲ့ကညကားတစီလူထားပြပါလေဒါလည်းအရာမိသားတပ်ဖွဲ့ရဲ့ရှင်းတိုင်းဒီလူချုပ်ကြီးရဲ့အရင်ကြည့်တဲ့ခဏမှတော့မဟုတ်ပါလားကားတစီထားပြပါလေဒီလိုကိုပြည်သက်တပ်ဖွဲ့တွေလည်းဘုရားတော်ရင်တည်ပြီးထောက်ပံ့ထားပါတယ်ခင်ဗျာပြီးတော့လူတွေလည်းအစ်စ်နေတိုင်းဘုသူမြေများလည်းအစ်စ်နေတိုင်းဒုဏ်ထားပါတယ်ခင်ဗျာပြီးတော့ဒီနေ့တို့ဒီဝိတော်ဒါတို့ကရင်ပြီးတော့လည်းစိတ်ကူးစီလာပါတယ်ခင်ဗျာပြီးတော့တို့ကဒီနေ့မှတော့ပြီးတော့ကရမုံွေလေးခိုင်လောက်ပြည့်စုံပြည့်နေတဲ့အတွက်ပြီးတော့ခြေတော်ဥက္ကဋ္ဌပြပါရောက်တာဝင်ပြီးမှုပါခင်ဗျာဒီနေ့ပုဂ္ဂိုလ်ကြီးသင်္ကြန်နေဝင်ဖို့တပည့်တော်ကပြန်လေပြီးတော့မှလူတန်းခွေပြပါကြတပည့်တော်ရောက်တာပါခင်ဗျာအကြောင်းလေးဆိုပြီးတော့တုန်းကလည်းနည်းနည်းပြည့်စုံတဲ့အတွက်ပြီးတော့ပြန်လေပြီးတော့တပ်ဖွဲ့ရင်းတပည့်တော်နဲ့တကွာတပည့်တော်သာသမီများကုသိုလ်အဖြစ်ပါဝင်လူတဲ့အတွက်ပြီးတော့ဒီဘုသူ့ရဲ့ဒီလိုတို့တန်လေဒီတန်ရဲ့သူပါရန်ဒီလိုခြေတော်ဥက္ကဋ္ဌယူတည်သွားချက်တာအဲ့ဒါကတော့ယုံနဲ့ဆိုင်ပါနော်အဲ့ဒါကယုံနဲ့ဆိုင်ပါဘာပါနဲ့ယုံနဲ့လည်းလုံးလိုက်တာဘာပါလို့ရဲ့ယုံနဲ့အရင်မိတ္တတပ်ဖွဲ့မှာအကြောင်းတဲ့မှာပါလို့တူရတော့ဘူးအဲ့ဒါစဉ်းတက်ဒီလိုက်ဒါအကွက်ကပုံမှုပြတာလက်ခံပြီးတော့ဖြစ်ပါတယ်အဲ့ဒါကဲအန္တရာယ်စရာဒီကာမုကံဒီကာမုကံစေနာတိသစ္စာတိသောသစ္စာတိသောဟောရိညာတိဟောရိညာတိအာတိသောအာတိသောအခောက်ပန့်တိအခောက်ပန့်တိချက်ပါစေတကိချက်ပါစေတကိအာကျဆလဲဒီတော့ဘုံတို့ရဲ့ဒီယောဂီများရောဓမ္မတန်ခါတို့များကိုဒီပွဲတော့ဒီရှိတိုင်းရှိတိုင်းစမ်းမှန်ရေးရာဆောင်းလျှောက်ပေးတယ်မြို့နယ်ချက်ချင်းဒီအခွဲအားရမုံဝင်အပြင်ဘုန်းကြီးထဲဝင်လူတန်းမှုအားအလုခဏနိုင်ရန်အတွက်ဒါဘုံတို့ရဲ့ဘာနာရေးမှုပေါင်းကြောမှာဘုန်းကြီးရဲ့ကိုစားလူတန်းပေးပါရန်နဲ့မြို့နယ်ချက်ချင်းဒီအခွဲမှာကိုစလဲတူတာဝန်ရှိများကြွားရောက်ပြီးတော့မှအလုခံပေးပါရန်လေးစားစွာပေးမှာလာပြပါဝင်လို့ချက်ချင်းဒီပွဲဆိုတာလည်းလုံလန်းလိုအပ်ပါတယ်ရမုံွေချက်ချင်းဒီပွဲကဘုံဘုံစီတော်ကာတစီအလူခံထားပါတယ်ဘုန်းကြီးလည်းအေနောင်အကြောင်းကျူးညီလူတန်းပေးပါမယ်လို့တော့ပြောထားပါတယ်အခုလည်းတော့မနိုင်သေးဘူးသူကလူပေးမှာပါနော်ဒီနေ့ချက်ချင်းလည်းလူခံထားပါတယ်ကဲတာလူခေါ်ပေးရအောင်ချင်းဒီကကောင်းတယ်မှရှိရနော်ကာလစီဒီကကနော်အမေနော်အဲဘုံမလို့ဆိုရမ်းဆက်လက်ပြီးတော့ဘုံမင်းရဲ့ပရိယတိတာနာတော်ကြီးကိုအစဉ်တစက်ချင်းမြောက်ထောက်ပံ့ပြီးတော့မှခွင့်တို့ဓမ္မရဏီမိသားစုများအပြင်မှာပေါ်လာအခြားအခြားတော့တာနာပြုလုပ်ငန်းတွေမှာနေရာဒေသမြေတွေပုဂ္ဂိုလ်မြေတွေဌာနမြေတွေပဲနဲ့အလင်းတက်တယ်လို့ပရိယတိတာနာတော်ပြိပတိတာနာချင်းမြောက်ထောက်ပံ့ရရှိတော့ခွင့်တို့ကလျာဏယုဝတိဓမ္မရဏီအတင်းကြီးအားလည်းပဲခွန်ကြီးတို့ဒီပံပုံမတီ၆ပတ်နဲ့ဘုံဘုံရဲ့အချင်းချင်းနဲ့အလှူတော်ငွေအားဘုံကြီးက
ကိုစားဝတ္ထုလုံးချက်ငါတင်ခုလို့ဒါမှဖြစ်ပါတယ်ဒါကြောင့်ဘာသာရေးမှုမှာလူသားမိပါရန်နဲ့တာဝန်ရှိဥပဒေမှာကြားရောက်ပြီးတင်ခံပေးပါရန်ကြားပါတယ်ပုံမလို့ရဲ့ဒီတာလာပြီးလုပ်ငန်းနဲ့မှန်တယ်များအကုန်လုံးဒီပန်းအလှပြင်တာပြီးအစားအကုန်လုံးပေါ့နော်ဒါကလည်းနိုင်ဒီအတင်းကလည်းဆောင်ရွက်ပြီးတာဖြစ်ပါတယ်ပြီးတော့ဘုန်းကြီးတို့မန္တလေးပရိယတ်တိသာသနာကြီးစတင်ဖြစ်ပေါ်လာတယ်ဆိုတာကလည်းဒီကလနာယုတ်ဒီအသိဉာဏ်ကနေတော့မှရှင်အပါတရားကနေစတင်လာသာသနာကြီးဖြစ်ပေါ်လာဖြစ်ပါတယ်ဒါတကယ်သာသနာမိခင်ကြီးတွေပါဒီခေါ်ရနော်ကဲဆွဲလာဖြစ်ခံပေးပါဦးဆက်လက်ပြီးတော့ဓမ္မရန်ဒီလူငယ်ဝေယဝဆတ်အဲ့ဒါလူငယ်ဝေယဝဆတ်မရှိဘဲနဲ့လည်းဘုံမုံတို့ရဲ့ဒီသာနာပြုလုပ်ငန်းကမှလုပ်လို့မရပါဘူး။ဒါကြောင့်လူငယ်ဝေယဝဆတ်အသင်းကိုပေါ်မြင်ရလို့လာမှာအမတီအထူးတောင်းကြငန်းသိဆက်လက်ပြီးတော့မှလူတန်းပြီးတော့မှပြပါတယ်။လူငယ်လေးတွေရဲ့အတာမှုနာမှုပေါ့နော်ကလေးလေးတွေရဲ့ဇာမာရေးကလေးလေးတွေရဲ့မိဘစသဖြင့်လို့နော်အဲ့ဆိုလို့ဒီကလေးတွေကတာမှုနာမှုကိစ္စတွေမှာဒါဆောင်ရွက်နိုင်ရန်အတွက်ဆိုတော့ဘုံမုံတို့ဆောင်ရွက်ပေးထားခြင်းဖြစ်ပါတယ်။ဒီခံပေးပါပေးကမ်းခြင်းဒီအောင်မြင်ရတယ်ဓမ္မရမီဆရာတော်ဘာဖြစ်လို့တာလာပြီလို့လဲအောင်မြင်တာလဲတနိုင်ငံလုံးအာဟိုမှာလဲဒီမုံရွာလဲပြီးမန်ရန်ကုန်မှာဆိုလို့ရှိရင်အလုံးနာပွက်စီရက်တဲ့ရန်ကုန်မှာဆိုရင်ပုံပုံနဲ့တူတာလာတွဲပြူတဲ့အခုလိုအသင်းဟာ900ရှိတယ်အသင်းဝင်လူစုတရားတာမအတူတော်ဆောင်မှာ900လောက်ရှိတယ်အဲ့တော့ဘုန်းကြီးတို့ဒီမှာလည်းပဲပါလို့ဆိုကလေးတွေရုပ်စွာအစုံပေါ့နော်အာဘုန်းဘုန်းရဲ့သားတွေတမီးတွေဒီဘုရားဥစ္စာလူငယ်တွေမင်္ဂလာဆောင်ရင်၅တောင်းမင်္ဂလာဆောင်ရင်၅တောင်းအဲ့တော့သားသမီးရတနာတယောက်ထုံလိုက်ရင်၅တောင်းပြီးတော့ယောက်ျားလေးကလည်းပဲဝေယဝဆတ်ဆိုရင်အဲမင်းကြီးကလည်းဝေယဝဆတ်တယ်ဝေယဝဆတ်ဝေယဝဆတ်ချင်းချင်းဆိုဓမ္မရာမီကူစားသိတယ်အဲ့တော့သူတို့ကနေတော့မှမွေးဖွားတယ်လည်းသာသမီဓမ္မရန်ဒီရဲ့ small generation ပဲ။အဲမျိုးဆက်တွေပဲ။ဓမ္မရန်ကမျိုးဆက်တွေပဲ။အဲ့တော့မင်းရဲ့ကလနာယုတ်ဒီတင်ကအပြုတ်ကြီးလို့ပြီးတော့အဲဘုံဘုံတို့ဒီဓမ္မရန်ဒီဒီပတ်တာဓမ္မရန်ဒီအတင်းကသာနာလူငယ်ဝေယဥစ္စာတဲ့အပြုတ်ကြီးတွေလူတို့ကြီးတွေကပြောတော့အရှင်မြတ်ကအိမ်အောင်ကြတော့တဲ့ကလေးက9000 3000တာဆိုင်ဆိုင်ချင်းနဲ့လေဒီလိုအပြိုကြီးလူပြိုကြီးတွေကြတော့ဘယ်နဲ့လုံတော့အဲ့နာပရိကူကြီးကလာမယ်လို့ဘယ်နဲ့တည်းပြရတာလဲဟုတ်ပါပြီအဲ့ဒါမလဲခေါင်းညတာကခေါင်းညတာလေးသမီးအားလုံးကဝိုင်းလုံးမှာအာချစ်ကြည်ကြည်ညိုလေးစားရပေါ့ဘုမဘရောမတတိတွေကိုအချက်တရားနဲ့ဘရောမမအောင်ချက်ဘူးကလေးတွေကိုအချက်တရားနဲ့ဘုန်းကြီးကလိမ္မာအောင်ကြည့်အောင်တင်လို့အများအောင်အဲလိုအောက်ချက်ထားတယ်ဒါကြောင့်မို့လဲအားလုံးကညီညီမိသားစုပုံစံတွေနဲ့တာဒီနာဒီရှိဘူးသူကအများနဲ့စူးစမ်းတော့ဆောင်ရွက်ပေးကြတဲ့တာနာပြုလုပ်ငန်းတွေဖြစ်ပါတယ်ကြပြီးတော့မှဘုန်းကြီးတို့ဓမ္မရန်ဒီဒီတာနာတော်ကြီးလက်ပတ်နိုင်ရန်အတွက်ချီးမြှောက်တော့မှမေးပါတော့အများနဲ့လာစင်လေးဘူးမရှောင်ဘူးရောက်မရှောင်အမ်မကံမြေမှာကျူစာဆောင်ပြပါတော့ဓမ္မရံဒီနိပတ္တကုသလဒါနဗာဏာယိအသင်တော်အသင်းဝင်များအားဘုရားတိုင်းနာရီစသည်အပြင်ဆောင်တဲ့နေရာမှာအစီအမံချုပ်မှုစီတဲ့ဘုန်းကြီးတွေမာတီရှင်းပြမှုဖြစ်တဲ့ချက်၅သိန်းကိုကြောက်ရောက်ကြောင်းမှာလူခံပေးပါမယ်တာဝန်ရှိပုဂ္ဂိုလ်ကြီးအားပြန်မှတကပြတ်ပါတယ်ပုံမှန်ရကိုစားဗာဏာယိမှုကောင်းချက်မှတင်ပြရနေပါတယ်ဘုံမုံရဲ့ဓမ္မရတိဒီပတ္တကုသလဘာနာရေးအသင်ဘာနေမတ်စ်ရဲ့ဥက္ကဋ္ဌဤဖြစ်တဲ့အမေတော်နန်းတို့ဖြစ်ပါတယ်ဒါဒီဥက္ကဋ္ဌရဲ့စီမံခွင့်ကောင်းမှုအောက်ကလည်းဘုန်းတို့သာသာပြုလုပ်ငန်းတွေ run နေရတာဖြစ်ပါတယ်ဒါတို့ခေါ်ရအောင်ဆက်လက်ပြီးတော့ဘုန်းကြီးရဲ့ဓမ္မရတိသာသနာ့နှုတ်ကအဖွဲ့နာယကလူချင်းမင်းများဖြစ်ပါတယ်ဒါယုံအဖွဲ့လို့ခေါ်ပါတယ်အဲဒီသာသနာ့နှုတ်ကယုံအဖွဲ့လူချင်းမင်းများတိုင်းနိုင်ရေးဆောင်ရတဲ့နေရာမှာအခက်အခဲမရှိအောင်ဘုန်းကြီးအနေပြီးတော့မှချက်ငါးသိန်းမှတူပြီးတော့မှလူသားပေးတော့မှဖြစ်ပါတယ်သူတကကြွရောက်ပြီးတော့မှလူခံပေးပါရန်ပန်ကြားပါတယ်ဒါကတော့ဘုန်းတို့အတွေ့အကြုံဖြစ်ပါတယ်ဘုန်းကြီးဆိုင်ဆန်းဖြစ်ပါတယ်နော်ဒါကြောက်ပါနေရာမှာမှချက်မသွားပါနဲ့ဟဲ့ဟုတ်ပြီဟဲ့ဒါလေးကြောင့်ပဲကျန်တာကတော့လားအာဘုံနဲ့ဒါနာပြုလာတာလည်း20 30
ဆိုတာ28နှစ်ပေါ့နော်ဒါပြောမှလား28နှစ်လုံးလုံးဒါဆရာဆရာတွေကလည်းပြောလိုက်ဆိုလိုက်နောက်လိုက်ပေါ်လိုက်ငိုလိုက်ကြီးလိုက်ဒီလိုနဲ့ကာနာပြုလာတာ28နှစ်ရှိပါပါပြီအဲ့တော့သူတို့သာသမီလေးတွေအိမ်တော်မပြုခင်တည်းကနေတော့မှသာသနာလည်းတွဲပြုလာအခုသာမီးတွေမြစ်တွေအကုန်လုံးရတော့နောက်ဆုံးရတော့လည်းပဲကြောင်းပါပဲနောက်ဘမအိုတော့ကြောင်းဆိုကြောင်းကြားဆိုအဲ့ဒါအမေနဲ့ချစ်တဲ့အကောင်းတဲ့ကြီးကြီးပါဒါဘုံဘုံရဲ့အနော်အနာဘုံကြီးတဏ္ဍာကလည်းလက်ပြီးပါနေပြီဒီမှာတကယ်ကိုဆစ်ချလက်ချပါပဲဒီလေဒီကရှိတဲ့ဆရာတန်ကတော့နန်းနဲ့ဘူးတွဲပြီးတော့မှငမီကန်လူကြီးတို့မှများနဲ့တိုင်မင်းကြီးနိုင်တော့မှသာသနာ့လုပ်ငန်းတွေကိုစူးစမ်းဆောင်ရွက်နေတဲ့တကဘူလောက်ဒီဘုံဘုံအောင်အောင်မြင်ရင်စစ်စစ်ကားကားကြီးဖြစ်လာခြင်းမှဖြစ်ပါတယ်ဒါကြောင့်မလို့ဘုံရောဒီနေ့မနေ့ဒီအခုနံပါတ်ပိုင်းမှာဆိုရင်ဘုန်းကြီး6ဌာနကိုဘုန်းကြီးရဲ့လူတန်းပိုင်ဝင်ရှိတဲ့စုချက်ပိုင်ဝင်ရှိတော့ငွေကြေးပမာဏတွေကနေပြီးတော့မှာဘုန်းကြီးတော့6ဌာနကို5,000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 ,
န်းတယ်ဖြစ်ပါတယ်ဒါကြောင့်မလို့ဒါခေါင်းမုန်းတို့ရဲ့ကုသိုလ်ကောင်းမှုအားလုံးဒီအားလုံးရဲ့ဒါကုသိုလ်ကောင်းမှုပဲဆိုတာကိုလည်းအားလုံးသဘောပေါက်နားလည်သိချင်ပါတယ်ဒါကြောင့်မလို့ဒီကနေ့ပြုလိုက်တဲ့ကုသိုလ်ကောင်းမှုကိုလည်းဘုန်းကြီးတို့ခဏနေကြလို့ရှိရင်အောင်ပွဲအမှုတော်နဲ့လည်းပြီးသွားတဲ့ခါကြလို့ရှင်အများအတန်းပေးလို့တော့မှာဖြစ်ပါတယ်ကဲကောင်းပြီအဲ့ဒါဒီကနေ့ဘုန်းတို့အောင်ပွဲအထိမ်းမှအောင်ပွဲဓမ္မတွေပြီးမှာနော်လာဘွေတရားနာကြရအောင်တရားနှလုံးသွင်းကြတရားနဲ့အောင်ပြုကြယနေ့သာသနာတော်နဲ့2962ခုနှစ်မြန်မာပြည်ရဲ့ဝါဘောဇာတက်ပြီ1380ခုနှစ်ကတည်းကတော့နော်တမန်ဥသာသွားမယ်ဘာနိုင်မှုဘာနိုင်မှုအဲပစ္စံသူကြီးပါလို့ဟိုဓမ္မဥသာဆရာတော်တွေဒီမှာဓမ္မဥသာဖြားရည်တယ်အေးအဲ့ဒါအာဘာနာယမလေးကွာကူဟူဟာဥကြောင့်လို့ပြောပြလိုက်နော်ဖဲလာတဲ့ဆိုတာကယောဂီအားလုံးစူပေါင်းလူဒန်းနာတဲ့အလူတော်မတွေကနေပြီးတော့မှဒီမှာအာဘုံလို့သာသနာပြုနေကြတဲ့ဆရာတော်တန်ခါတော်တွေတောင်းတန်ဆရာတော်တွေဥချုပ်မှုဆရာတော်တွေစီမံကမိုင်းနိုင်ငံဆရာတော်တွေအားလုံးကိုပြန်ပြီးတော့ဘုန်းကြီးတို့ကလူဒန်းသွားတာဖြစ်ပါတယ်ဒါအားလုံးယောဂီတွေရဲ့ဓမ္မပူဇာအလူတော်စုစုကိုဆရာတော်တန်ခါတော်တွေအားလုံးကိုညှပ်ဝေပြီးတော့မှလူဒန်းပြသတာဖြစ်ပါတယ်ကဲအနုရသတိကာမုကံသီဝုကံစေရနာတိစေရနာတိသစ္စာတိသောသစ္စာတိသောအရိညာဉ်ဤဘောရိညာဉ်ဤအာတိသောအာတိသောသောပန်တိသောပန်တိဖြစ်ပါစေတည်းဖြစ်ပါစေတည်းအာတုအာတုအာတုကျောင်းတိုင်းမှာဆရာကုန်သောဆရာတန်ခါတော်အရှင်မြတ်တို့ဗျာသာမဏေဖြစ်ဆရာတန်ခါတော်များတဲ့ဒီတဲ့လို့ကြာရပြီးတော့မှအမှုဆောင်ကော်မတီလူကြီးမင်းများမှဓမ္မပူဇာအဖျားပြားအားစက္ကပ်လူသားမှဖြစ်သောကြောင့်တိမ်ပြင်းလို့ကြာရောက်နေကြပါရန်ကြားတော်ရင်ပြီးတော့ဆောက်တာပါဒီကကျောင်းနဲ့ကျောင်းမှာတာဝန်ပြုနေကြတော့တန်ခါတော့အစင်းလို့ဗျာဘောကအမှုဆောင်ကော်မတီလူကြီးမင်းများမှဆွေများများအားတာဝန်ပြုလုပ်ငန်းများဆောင်ရနိုင်အားကြီးသောအထောက်အပံ့ဖြစ်ပါစေခြင်းကြောင့်ဓမ္မပူဇာအလူတော်များအားစက္ကပ်လူသားပူဇော်သားမှဖြစ်ပါသည်ဗျာတို့တဲ့ကြောင့်တဲ့ဤတို့တို့ကြောက်ရောက်ပြကြပါရန်ပန်းချပါနဲ့။ကဲတရားဆရာအောင်တရားနှလုံးသွင်းကြ။တရားနဲ့အာယုံပြကြ။ယနေ့သာသနာတော်နဲ့1962ခုနှစ်မြန်မာပြည်ရဲ့ဝါဟကောဇာတက်တဲ့1380ခုနှစ်တကုလဆန်23ရက်နေ့ခရစ်နှစ်လာမြန်မာ23ရက်နေ့ဒီပါနဲ့ခရစ်နှစ်2019ခုနှစ်ဧပြီလ18ရက်နေ့မဟုတ်မျိုးကိုမြင့်တရားရဲ့ဓမ္မရံဒီမဟုတ်ရတာကြောင့်တက်ချေပြနိုင်နှစ်စင်မပြတ်စီရင်ချက်မှပြလို့အပ္ပ29ချိန်ညသိညာဉ်နဲ့ကာလစုပေါင်းတုံးလိုက်ရန်အရှင်မြတ်ဘုရင်ဓမ္မရံဒီမဟုတ်ဝိပဿနာ10ရက်အဋ္ဌကံအလုတ်တယ်အလုတ်ပြီးအထူးတရားစကံပွဲကြည့်ပြီယနေ့10ရက်မြောက်တော့အောင်ပါနည်းဤစေနာတော်အောင်ပွဲနေ့ဖို့တွင်အစမှအဆုံးတိုင်ဆယ်ရက်တိုင်ဘုရားမရှိတော့သံဃာတော်အရှင်မြတ်တို့နဲ့တကွာတရားဝင်တရားနာတရားတိုင်းတရားအားထုတ်တော်မူကြပြီကုံတော်ယောဂီသူတော်တွေ1500တို့ဤသီလသမာဓိပညာတိက္ခာ3ရက်အချင်းမြတ်ဂုံလုကိုအာယုံပြုပြီးတော့အာယုံကနေသနတတော်ဘောဇင်ဆွမ်းမြတ်ဖြင့်ဆယ်ရက်တာအဖြစ်တရာပြုပြီးညာရှိပြီးကလာရောက်ဆက်ကလူတန်းကြတဲ့အလို့ရှင်
အာယုဇဏ်နေပါ20ဥမနေပြီးတော့မှ17ဥပေါ့အတွက်နေမနေ့ပြန်တော့ဆိုရင်17ဥရဲ့လူတန်းအလူတော်ငွေစုစုပေါ်မှာ7,310ဖြစ်ပါလေ7,000ပေါ့အာဟာရဒါနအပြင်7,000ပေါ့310ဖြစ်ပါလေတပန်စွန်းအာဟာရဒါနအလုံးမှာတခါဆရာတော်ဆရာအာဟာရဒါနအလုံးမှာ7,310မှာဆရာဒါနအာဟာရဒါနအပြင်30တော့အလူတော်ငွေစုစုပေါင်းမှာ7,283,280,000ကိုလူတန်းပြီးဖြစ်တဲ့ဒါကြောင့်မလို့နိဗ္ဗာန်ကုသလဌာနဘာနာဤအတင်းမှာဆက်လက်ပြီးတော့မှာသာသနာပြုလုပ်ငန်းဆောင်ရွက်နိုင်ရန်အတွက်မတ်တီလက်ချံလူတော်ငွေမှာ26,200,000ဖြစ်ပါသည်ဆက်လက်ပြီးတော့မှာဆရာဒါအပြင်လူတန်းစက်ကုသလဌာနတက်ကြတော့ရန်ကုန်သာသနာငွေနဲ့ကျောင်းဆောင်အလူတော်အပြင် 19,300 ကျပ်ရန်ကုန်မဟာယန္တရအလှူတော်အပြင်70သိန်းဓမ္မကုသအလှူတော်ငွေအပြင်83,200မြေတင်စွမ်းခံအလှူတော်ငွေအပြင်109,900ဖြစ်ပါလေဒါတန်ခါးလေးအားလုံးရဲ့ကုသကောင်းမှုဟဲ့လားနော်အရှင်မြတ်များရဲ့အချီးမြှောက်ကဏ္ဍတွေမှာတမျိုးနယ်လုံးကနေမှလူဒန်းလိုက်ကြတဲ့ရပ်ွက်ဒေတာတိတိကလူလိုက်တဲ့မေဇင်စွမ်းကအလူတော်ရန်လရှိမှုဆယ်ရက်တိုင်တိုင်အတွက်ချက်သိမ်းပေါင်း103,900နှစ်စွမ်းဆန်တော်ပေါင်း198ပိုင်းဖြစ်ပါလေအတင်းွယ်198ပိုင်းကိုအလူကံရရှိဖြစ်ပါလေတပံထာဝရငွေရီသားရင်းအပြည့်64,200,000ဖြစ်ပါလေဝေယဝတ်စအလူတော်အပြည့်96,800ဖြစ်ပြီးတော့မဟုတ်မြတ်မဟာယန္တတိုင်းအလူတော်အပြင်7သိန်းဖြစ်ပါလေဓမ္မဇာတိယောဂိကျောင်းဆောင်တကြီးပြုနောက်ဤအတွက်မာတိအလူတော်ငွေ169,800ဖြစ်ပြီးတော့မှဘုန်းကြီးတို့ဒီလူဒန်းနဲ့ယနေ့အလူတော်ငွေစုစုပေါင်းဟာ7,838,800ဖြစ်ပါလေဘုန်းကြီးတို့ဒီ29ချိန်မြောက်ဓမ္မရန်ဒီမောကဝိပဿနာ10ရက်အဋ္ဌကံတဉ္ဇဉ်နဲ့စုပေါင်းတော်လာရန်ကရှိမနဲ့10ရက်တရားစကားမကြီးမှာ10ရက်တိုင်တန်ကျူတန်းလိုက်တဲ့သာသနာမှာယရနာရှိဦးကြီးယင်းမိပြန်လာပြီးတော့လှူဒန်းလိုက်တဲ့အလှူတော်ငွေစုစုပေါင်းမှာ7,838,800ဖြစ်ပါလေသူတို့ကြောင့်မလို့ဒီယရနာရှိဦးကြီးတွေကမိဒ္ဓမဆွမ်းအာရဆိုင်ရဆိုင်ရစတဲ့ပြည့်သူကဏ္ဍကဏ္ဍကဏ္ဍနဲ့ခွဲဝေတော့မှသုံးဆွဲတဲ့အရာတွေကိုလို့သုံးဆွဲတဲ့ဓမ္မအနန္တတဲ့အရာတွေအနန္တမျိုးတော့နောက်ထပ်ဆက်လက်ဆက်လက်ဆောင်ရွက်ရမယ်ဒီဆောင်ရွက်လုပ်ငန်းတွေမှာလည်းဆက်လက်ပြီးတော့မှအသုံးပြုသွားမှာဖြစ်ပါအောင်လည်းပဲအားလုံးကသိပြရပါတယ်ဒါကြောင့်ဒီတနေ့ဆရာတန်တန်ဒုနန္ဒတဲ့အလူတော်ငွေ7,838,800နဲ့ဒီလိုပါဒီတနေ့တရားစကံပွဲတော်ကြီးအောင်ပွဲနေ့အထိမ်းမှတ်နေအပြင်ဘုရားမုဆေတန်ခါတော်အရှင်မြတ်တို့ကရုပ်တော်စဉ်1500တို့အားအောင်ကနေတန်ခါတော်ဘောဇဉ်ဆွမ်းမြတ်ရဲ့တရားသူဉာဏ်ရှိပြီးကဒါယဆက်ကလူတန်းကြတဲ့ဓာတ်ရှင်တွေပါရမီရှိကုသိုလ်ရှင်ကြီးများကတော့အနန္တကွယ်လွန်ပြီဖြစ်တော့အနန္တကံကျေးဇူးရှိမိခင်ကြီးတို့များအေးအားရည်စွေလက်ရှိဒီတော်အနန္တကံကိုကျေးဇူးရှိနှစ်ဖက်မိမာများအောက်ထက်တာပန်းစင်ကျေးဇူးဆက်တော်အပြင်ကိုအာကာဝီမဝိုင်းဝိုင်းချစ်တတာဝိဟင်အာကာဝီဝလာအာကာဝီယရနာဝိုင်းကံကုမ္ပဏီမိသားစုရံကုန်မျိုးကနေပြီးတော့မှလူတန်းစက်ကပူဇော်တန်ချင်ဖြစ်ပါလေအတက်ကမိသားစုတို့ဒီစွမ်းပောဇနာအာရဒနာအလုပ်ကတတိသာအပြင်နဝကမအလုံးငွေ7,300လို့ကိုလည်းပဲဗရာဒီဝဲညာရှိပြည့်လို့လူတန်းစုစက်ကပူဇော်တော့ပူကြပါလေတပြန်မနဲ့ပြန်တရားစကံပေါ်တော်ကြီးရဲ့အထွတ်နှစ်မှာအာယုဇာအရဏ္ဍပြေသရတိဝိညာရှိပြေကလာယစကလူတန်းညတဲ့သရချင်းပါရမီရှင်ကုသိုလ်ရှင်ကြီးများကတော့ကွယ်လွန်သူနဗတ်မိဘများအားယေရှုရှင်လောက်ကိုင်းမြို့နေဥတန်တိတော်ဝမုံသမီးမဖြူသစင်မတူတူလွင်မအီအီငယ်တာမောင်ထွန်းလာရောင်ရှင်အာဟုဒာတို့မှတုံဝင်နန်းတတိပွဲရင်မိသားစုများကနေပြီးတော့မှမနက်ပြန်အာယုဇံဘောဇနာအာဟာရဒါနလို့ဘုရားဆက်ကပူဇော်ချက်ဒီအပြင်မှာဓမ္မစာရိယောဂီကျောင်းဆောင်အလှူတော်အာနဲ့ကွာနဝကမ္မအလှူတော်ငွေ
33သိန်းချက်တို့ကိုလည်းပဲတရားပြုဉာဏ်ရှိပြီလို့တူတန်းဆက်တာပူဇော်တမှုပြုကြပါမယ်ဆက်လက်ပြီးတော့မိဘများယေရှု၍ဒေါက်ခင်မောင်ရဲ့မောင်ကိုခင်မောင်ရဲ့ဒေါက်ခင်သိန်းဦးတမီမကေဇဝင်းတာမောင်ကျော်ခိုင်းဝင်းပိသားစုမန္တလေးမြို့မှာဓမ္မစာရီယောဂီကျောင်းကအခန်းတစ်ခန်းနဲ့ပြောနေတဲ့နဝကမ္မအလုပ်ငန်းချက်သိတရားတို့ကိုလည်းတရားပြုဉာဏ်ရှိပြီလို့တူတန်းဆက်ကပူဇော်တမှုပြုကြပါလေအထက်ပါကုသိုလ်ရှင်ကြီးများနဲ့တကောဓမ္မစာရီယောဂီကျောင်းဆောင်ကုသိုလ်ရှင်ကြီးများထာဝရဘုရားသခင်ကုသိုလ်ရှင်ကြီးများဓမ္မပူဇာကုသိုလ်ရှင်ကြီးများနဲ့တကောဓမ္မရဏိနာယကတို့ဆရာတော်များအားသိက္ခာတခြင်းအလုပ်မင်္ဂလာနဲ့အတူပစ္စည်းလေးပါသာသနာဒါယတာဖြင့်ခံကြတဲ့ကုန်တော်အလုံးစုံယန္တရာယန္တမများနဲ့တကောယနေ့ရဝေတိတိမတရားနာတရားတိုင်းကြွရလာကြတဲ့အလုံးစုံစကောင်းဝင်ယုတ်တိတော်စဉ်အလုံးတို့အားဒီကနေ့အောင်ပွဲဓမ္မအပြင်ပေါ်ရင်းများယေရှုဆံပေါ်ချာယမိတရားတော်မူလပန္နာတမာလိတော်ရထဝိနိတံတုဝိတ္တိခုနပါယထာခုနစဉ်ဥပမာပြဝိပတ္တနာအလုစင်တရားတော်ဤတရားတော်ကြီးကိုမောဟဇာသမီးမနာချာကြသမီးတရားပိုင်းရှင်ဖြစ်တော်မူသောသုံးလောကတော်ဟာတပည့်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးဤဂုံတော်ကိုအာယုံပြုပြီးတော့နမောတတ္တသုံးချိန်ဖြင့်ညီညာပြပြကရောလကြပါအောင်စုနမောအရှင်မြတ်ကြီးနှစ်ပါးတစ်ပါးနဲ့တပါးအမေးကြီးပြော
တဲ့တရားပါအဲ့တော့ဒီအရှင်မြတ်ကြီးနှစ်ပါးဓမ္မတော်ကအမင်းကြီးပြောတယ်နှစ်ပါးလုံးကလည်းယဟန္တာလေးဆိုတော့ဒီမေကွန်လေးကြီးမေးသွားတာသူတို့နားမလဲလို့သူတို့မသိလို့သူတို့မတတ်လို့မဟုတ်ဘူးနောင်လာနောက်သားဆိုတဲ့ယောဂီတို့ဘုံဘုံတို့ဘာဝနာကမနနိဗ္ဗာန်ရောက်အောင်အကျင့်ကိုကျင့်တဲ့အခါမှာအစင်မှန်မှန်ကလေးနဲ့အလုံးလုံးတအောင်ဆိုတော့မှလမ်းကြောင်းချမှတ်ပေးခဲ့တာတို့လည်းပဲဒီလမ်းစဉ်အတိုင်းမှန်မှန်ကန်ကန်သွားခဲ့လို့တို့လည်းပဲဖြစ်ပြမြင်မုံဆုံးပြီးတော့မှဖြစ်ပြတွေ့ရဲ့ချုပ်ရနေရတညာဆုံးရဖြစ်တဲ့နိဗ္ဗာန်ကိုတို့မျက်မှောက်ပြနိုင်ခဲ့တယ်အဲသောတာပန်တက္ကရာအနာဂတ်ဉာဏ်ဖြစ်ခဲ့တယ်သောတာပတ္တိမေတ္တာကမိမေအနာဂမ်မေအရတမမန္တိတံတို့ရခဲ့တယ်။ကိလေသာအာရဝတရားကြီးကကုန်ခန္ဓာတည်ဒီခြင်းစဉ်အတိုင်းဒီအစဉ်အတိုင်းကျင့်တယ်လို့တို့အရိယာဖြစ်ခဲ့တယ်။အနောက်ဒီအမေးဖြေဖို့မေးတာကအရှင်သာရိပုတ္တရာဖြေတာကအရှင်ဘုရား။နောက်တော့မြတ်စွာဘုရားကဒီအမေးဖြေတဲ့ဝိတုဒ္ဓိခုနှစ်ပါးကိုမြတ်စွာဘုရားဗျာပြန်ပြောလဲဆိုတော့အရှင်သာရိပုတ္တရာတဲ့ဒီဝိပဿနာကျင့်စဉ်ကိုအရှင်ပုံနာကိုမမေးပဲနဲ့ငါဘုရားရှင်ကိုရမြတ်ကြီးကိုမေးခဲ့မယ်ဆိုရင်လည်းငါဘုရားရှင်ကိုရမြတ်ကြီးအရှင်ပုံနာဖြေတယ်လို့ပဲဖြေမှာပဲတဲ့ဒီမှာတပါးနဲ့ပြည့်စက်ကြောင်းမရှိဘူးတောင်ငါအဲ့ချက်သာအရှင်ပုံနာဖြေလိုက်တဲ့ဒီဝိပဿနာကျင့်စဉ်တရားဒီငါဘုရားရှင်ကိုရမြတ်ကြီးဖြေလိုက်တော့တရားနဲ့အတူတူပဲဆိုတာအတားရတတ်တယ်မတော်မူကြပါဆိုတရားရှိကိုရမကြီးမိန့်တော်မူသွားခဲ့ဟုတ်ပြီနော်ကြံကောင်းပြီဒါပြန်တို့တော်အောင်အားလုံးမရမှာလားဝိတုဒ္ဓိခုနပါဗါရလည်းဝိတုဒ္ဓိခုနပါဝိတုဒ္ဓိကမညာပုညာနိဗ္ဗာန်လို့ချက်စင်ကြယ်ရမယ်အချက်ခုနှစ်ချက်ဗါရလည်းစင်ကြယ်ရမယ်အချက်ခုနှစ်ချက်အဲ့တော့ဘုရားအနည်းချုပ်လို့တာကြတယ်နော်အဲ့ဒီမှာနံပါတ်1တိလဝိတုဒ္ဓိနံပါတ်2ဗါရလည်းတိလဝိတုဒ္ဓိနံပါတ်1ဒီလစင်ကြရမယ်နံပါတ်2ပါစင်ကြရမယ်နံပါတ်1စိတ်တဝိတုဒ္ဓိနံပါတ်2ကဘာလဲစိတ်တဝိတုဒ္ဓိစိတ်တဝိတုဒ္ဓိစိတ်စင်ကြရမှာပေါ့နော်ဒါအရှင်ပုံနာကအရှင်သာရိပုတ္တရာကြီးအရှင်ပုံနာကိုမြင်တဲ့အရှင်မြတ်အရှင်မြတ်ကာကပေါင်းကိုဝင်ပြီးတော့မှမြတ်တော်အကျင့်ဖြစ်မယ်ဆိုတာကလေအရှင်မြတ်တိလဝိတုဒ္ဓိတိလစင်ကြဖို့ရာအတွက်အရှင်မြတ်မြတ်တော်အကျင့်ကိုဖြစ်နေတာဗျာမိလာအရှင်မြတ်ရဲ့တိလကလေးလည်းမဟုတ်ပါဘူးတဲ့တပည့်တော်သာသနာပေါ်မှာမြတ်တော်မြတ်တော်အကျင့်ကြီးကျင့်တာဟာတိလလုံးဂျုံယုံလောက်တလောက်ကလေးအတွက်နဲ့အာမဝိနည်းလေးစားယုံလောက်ဝိနည်းထိုယုံလောက်မတလောက်ကလေးအတွက်နဲ့ပြီးတော့သာသနာပေါ်ကိုဝင်ရောက်ခဲ့ခြင်းမဟုတ်ပါဘူးတဲ့တလောက်ကလေးလည်းမဟုတ်ပါဘူးတဲ့ဟာဒါပြည့်ရှင်များတဲ့ဟိုနိဗ္ဗာန်ရောက်ချောင်းတရားမှာဒီတိလဖြူစင်ရမယ်ဆိုတဲ့အပိုင်းပါရမလားဒါပါတာပေါ့ဗျာတိလမဖြူစင်လည်းပဲမညာပုညနိဗ္ဗာန်ကိုမရနိုင်တယ်လို့တိလကျူစီယုံနဲ့လည်းမညာပုညနိဗ္ဗာန်ကိုမရနိုင်သေးပါဘူး။နှခွန်ပြောတယ်နော်။မှန်ပါဗျာ။တိလမဖြူစင်ပဲနဲ့လည်းကိုခြင်းတရားမကောင်းမနဲ့လည်းမညာပုညနိဗ္ဗာန်ကိုမရနိုင်တယ်လို့တိလကျူစီယုံတက်တက်တစ်ခုနဲ့လည်းမညာပုညနိဗ္ဗာန်ကိုမရနိုင်သေးပါဘူး။သူပြောလိုက်တာနော်။ဒါကြောင့်မလို့ဒီနိဗ္ဗာန်ရောက်ချောင်းကျင့်စဉ်မှာကိုခြင်းတရားဆိုတဲ့တိလတရားဟာမရှိမပြေမပါမပြေပါကိုပါရမယ်ဖြူကိုဖြူစင်ရမယ်ကိုကြည့်တရားကောင်းကိုကောင်းရမယ်ဒါဖြင့်တို့တော်ကောင်းလည်းနံပါတ်1မှတ်ထားအဲ့တော့တို့ခန္ဓာရဲ့နိဗ္ဗာန်ကြောင့်တရားကိုကြည့်ပြီးဆိုနံပါတ်1ပါစင်ကြယ်ဖို့လိုလေတိလစင်ကြယ်ဖို့ပါဒါဖြင့်တိလစင်ကြယ်ဖို့လိုလေဆိုရင်ယောဂီတို့အကတော့ကိုယ်ဆိုင်ရာဆိုင်ရာပေါ့တရားမထိုင်ခင်မှာ၅ပါးတိသရဏဂုံ၃ပါးနဲ့တကွာ၅ပါးတိလာ၈ပါးတိလာကိုအချင်းချုပ်များစောက်တိတော့အရှင်မြတ်တတိတော်ဒီတရဏဂုံ၃ပါးနဲ့တကွာ၅စုံသော၈စုံသောတိလာကိုခံယူစောက်တိပါ၏ဘုရားတရားပြီးတော့ကိုတရားထိုင်နေတဲ့ကာလတည်းမှာအတက်ကိုသာစွန့်ရင်စွန့်မယ်တတိတော်စောက်တိပြီးတော့တရဏဂုံ၃ပါးနဲ့တကွာ၅စုံသော၅ပါးသောမြတ်တိလာကိုဘုရားပြီးတော့မစွန့်လွတ်တော့ပါဘူးဘုရားလို့အဲ့လိုအဋ္ဌကံကြီးပြုပြီးတော့မှထိုင်နိုင်မယ်ဆိုတိလာအပြင်လုံချုံသွားပြီရှင်နော်ကဲနမနကဗျာရှင်များတဲ့အရှင်မြတ်သာသနာပေါ်ကိုမြတ်တော်အကျင့်ကိုကျင့်တာစိတ်တဝိတုဒ္ဓိပြောပါလေစိတ်တဝိတုဒ္ဓိပါဗျာဟိုစိတ်တဝိတုဒ္ဓိစိတ်မှာကိလေသာအမြင့်ကြီးကြီးစင်ကြယ်လို့ဝါတမီတမာရီအတွက်အရှင်မြတ်မြတ်တော်အကျင့်ကိုကျင့်တာလားစိတ်ကလေးတည်ငြိမ်မှုတမာရီကောင်းမှုတနည်းပြောရင်ဇံအပိညာဉ်
ဒီသမထဘိညာဉ်တွေစဉ်းများရဖို့ရအတွက်ညတ်တော့အချက်ကိုချက်နာလာဒီလိုမေးလိုက်တာပဲမင်းကအားရှင်များတဲ့တပိတော့ဒီတန်ခါပေါင်ဟိုမာညတ်တော့အချက်ကိုဒီချက်နေတယ်ဆိုတာကဒီစိတ်တဝိသုဒ္ဓိဟိုတမာရီလေးတစ်ခုအတွက်ပြီးတော့တလောက်ကလေးနဲ့ချက်နေတာမဟုတ်ပါဘူးဗျာတဲ့အတားရှင်များမိဘရောင်ကြောင့်ချက်စင်မှာဟိုတမာတိတိရမယ်တမာရီကမပေါင်လားပါရမလားခင်ဗျာငါပါလာဘောရှင်ညာရဲ့တမာတိဘိက္ခူပါဝိတ္တခင်ဗျာလည်းတမာတိဤဒီကောင်းမှပြောပါလေဘာလို့လဲတမာတိမရှိရင်ဖြစ်တဲ့ကိုမြင်နိုင်ဘူးတဲ့တမာတိတော်ယထာဘုရားမဇ္ဈနာတိတမာတိဒီမှာဖြစ်တဲ့ကိုမြင်နိုင်တာခင်ဗျာတဲ့ဒါကြောင့်မြတ်စွာဘုရားကတမာတိဘိက္ခူပါဝိတ္တဝိကိတ္တစိတ်တော်နိဒကောတပ္ပဓမ္မနာပတ္တိတမာတိမြို့စိတ်ပြောင်းလဲနေမယ်ငိုင်းကြီးနေမယ်တွေ့ဝင်နေမယ်ထုံထိုင်းနေမယ်ဆိုရင်အလလုံးပါလို့ဆင်ရရဲ့ဖြစ်ရကိုမြင်မှမလဲတဲ့အဲ့တော့ခန္ဓာရဲ့ဖြစ်ရကိုမြင်ဖို့ခန္ဓာဒုက္ခသစ္စာကိုမြင်ဖို့ဘာတီးဖို့လိုတယ်လဲဘာတီးဖို့လိုပါလဲ။ရေရပြောဘာတီးဖို့လိုလဲဘာတီးဖို့လိုပါလဲ။အဲ့တော့တမာတိဆိုတဲ့မြန်မာနဲ့ခဏိကတမာတိအပ္ပနာတမာတိဇာနာတမာတိရလို့တမာတိသုံးမျိုးရှိတယ်ပြန်အဲ့ဒီမှာတကယ်ကိုဖြစ်ရမြင်တဲ့အချိန်မှာတည်နေတဲ့တမာတိကခဏိကတမာတိဘာတမာတိခဏိကတမာတိအဲ့ဒေါသလေးကလည်းဒေါသလေးကလည်းတည်တယ်ဆိုရင်ဘာသမားလေးလဲခဏိကသမားခန္ဓာကိုယ်ကဖြစ်ဖြစ်ပြောင်းလဲနေတယ်ဖြစ်လိုက်ပြက်လိုက်ပြက်လိုက်ပြောင်းလဲနေတဲ့ဓဝါလေးမြင်နေပြီဆိုတော့ကဘာသမားလေးရှိလို့သမာဓိမရှိဒေါသဖြစ်မှန်းလည်းမသိလောဘဖြစ်မှန်းလည်းမသိမောဟဖြစ်မှန်းလည်းမသိနာမလည်းမသိအောက်မလည်းမသိဖောက်ပြန်မှန်းလည်းမသိနှိမ့်ဆက်မှန်းလည်းမသိပြောင်းလဲနေတာကိုလည်းမသိနိုင်ဘူးဟုတ်လားဒါပြီးလောဘပေါ်ပေါ်ချင်းတည်တယ်ဒေါသဖြစ်ဖြစ်ချင်းတည်တယ်မောဟဖြစ်ဖြစ်ချင်းတည်တယ်ဆိုတော့ကဘာရှိလို့တည်တာဘာရှိလို့ဒါမရှိချင်းလေးယောဂီလို့အာယောဂီအယောင်ဝက်လုပ်နေတဲ့ဒေါသလေးဆိုတော့အော်ဒါဒေါသစိတ်လေးပါလားဒေါသစိတ်အယောင်ဝက်ဒေါသဒေါသဖြစ်မှန်းတည်လိုက်တယ်ဆိုရင်အဲ့ဒါအယောင်ဝက်လုပ်နေတယ်ဒါမရှိလို့တည်တာပဲရှင်းလားတရားစီရှိမှမလုံမရှုထိုင်နေမှတမာတိတော့မဟုတ်ဘူးအားသဘောလားကုသနာကိလေသာဖြစ်တာဖြစ်ဖြစ်ချင်းတည်တယ်ဆိုတော့အဲ့ဒါမရှိလို့မရှိဘူးအရှင်းရှင်းနေလေတဲ့ယောဂလူတမာတိမရှိရင်ယောဂလူဘိုင်လာဘောလုံးမမြင်ကုန်တဲ့နည်းနည်းမှာအန်ဘောဝါလာရေတမာတိရှိရင်မြူလောင်မြင်တယ်တမာတိရှိရင်မြူလောင်မြင်တယ်အန်ဘောဝါလာမြင်မုံလေးတကားဆက်မြင်တယ်လို့အသေးမွားဆိုတော့ပြည်တယ်လို့ပြောတာတမာတိရှိလို့ရှင်အန်ဘောဘောနော်အဲ့ဒီဒေါသဖြစ်လဲသိတာနဲ့ခန္ဓာဘာစိတ်နဲ့ပေါ်လဲသိတာတုတ်နဲ့ပေါ်သွားလဲသိတာခေါင်းကိုက်လဲသိတာဘိုင်းနာလဲသိတာခန္ဓာကိုဖောက်ပြန်နဲ့ဖောက်ပြန်နဲ့သိတဲ့သာဘာရှိလို့ဘာရှိလို့ရှင်းနော်ဒါနဲ့မညာပေါ်ညာနိဗ္ဗာန်တော့ဖြစ်တယ်မှာတမာတိမလုံလားလို့ပါဘုရားဒါဖြင့်ဩဒါဖြင့်မထာတန်းထိုင်နေမှာတမာတိကိုဘယ်လိုပြောရမလဲနော်ခန္ဓာမှာဖောက်ပြန်တိုင်းဖောက်ပြန်နဲ့သိနေတာဘာရှိလို့ဘာရှိလို့ကြည့်တာပေါ်တိုင်းပေါ်တိုင်းကြည့်တာဘာရှိလို့ဘာရှိလို့ပါဆင်းမလားဒါကြောင့်မလို့ဟောဇောတိကဥပမာပြတ်မှာဆရာဘုရားကြီးခေါ်ပါတယ်လေအာတမာရီကိုမရနိုင်ပါဘူးဘာလို့ခက်တယ်လို့အားငယ်မနေနဲ့မတူလို့အားမငယ်နဲ့တရားစိတ်ကခက်တယ်လို့အားငယ်နဲ့ခင်ဗျားတို့ခန္ဓာနာဥပမာအေးအေးမှလှုပ်လှုပ်မှနေစက်ကနေစက်မှလောဘဖြစ်မှဒေါသဖြစ်မှကြည့်တာပေါ်ပေါ်မှတိကြတဲ့ကခင်ဗျားတို့တမာရီရှိလို့ဒီကကြတယ်ဆင်းလားတမာရီမရှိရင်အဲ့ဒီတော့ကောင်းတယ်လေ ፋ ရင်လိုင်းနေတဲ့ခန္ဓာကဖောက်ပြန်တယ်ဖောက်ပြန်တယ်သိတယ်ဆိုတာဘာရှိလို့ဘာရှိလို့ပါလဲ။ဒါတမာရရှိတယ်ဆိုတော့ကဘာဝိတ္တိစေတ္တာရှင်းမရှင်းလား။အဲ့နံပါတ်1သီလဝိတ္တိနံပါတ်2စေတ္တာ။ဒါကြောင့်ရှင်ပြတမာရမရှိရင်လည်းရှင်ပြမဉဏ်ပူဇာနိဗ္ဗာန်ရဖို့ပဲလွယ်လဲတရားတဲ့။ဒါပေမဲ့တမာတိတစ်လုံးနဲ့လည်းမဉဏ်ပူဇာနိဗ္ဗာန်များနိုင်ပါဘူးတဲ့။ရှင်းနော်။တမာရမရှိလို့လည်းမဉဏ်ပူဇာနိဗ္ဗာန်ရနိုင်တမာရီတလုံးနဲ့လည်းမညံ့ပညာနိဗ္ဗာန်ရနိုင်ရှင်းတော့ဟန္တာပြည့်ရှင်များအရှင်မြတ်သာသနာ့ဘောင်ကိုမြတ်သောအချက်ကိုကျင့်တာဒိဋ္ဌိဝိတ္တုတိရှင်မြတ်အယူအမြင်စင်ကြယ်ဖို့ရာအတွက်အရှင်မြတ်မြတ်သောအချက်ကိုကျင့်တာလားဗျာရှင်မြတ်ရဲ့တလောက်ကလေးလည်းမဟုတ်ပါဘူးတဲ့ဟန္တာပြည့်ရှင်များမြတ်စွာဘုရားရှင်ကိုလိုမြတ်ကြီးကတရားဟောတဲ့လေးဗျာတတိယဝိယအောက်မှတရားမန်လောကမတ်တကိတက္ကာယဒိဋ္ဌိမဟာနာယတတောပိကုပြိဒသိတက္ကာယဒိဋ္ဌိကိုဖြောက်ရမယ်လို့ဘုရားရှိခိုးတယ်ဗျာဟောတယ်လေဗျာပြီးတော့ဗန္ဒနာဂါဏတုတ်တိမှာများကြတော့ဒိဋ္ဌိဗန္ဒနာဘာဏလေတဏ္ဍတောတိနဝုံရှရတဏ္ဍတောတိနဝုံရှံတဏ္ဍဒုက္ခပမောစရေလို့ဘုရားရှိခိုးတယ်ဗျာဒီဟောတာကမလားဗျာမှန်ပါတယ်ဗျာဒိဋ္ဌိကတတုတ်တိမှာလည်းပဲအများကြီးလက်စွာဗျာဟောပါတယ်ဝိပဿနာအာမထုတ်ပြီးဒိဋ္ဌိရှိတာထုတ်ရမယ်အဲဝိပဿနာအာမထုတ်ပြီးဒိဋ္ဌိရှိတာထုတ်ရမယ်
အဲ့တော့ဒိဋ္ဌိရှိတာတွေကိုဆရာကောင်းသမားတို့ကဒိဋ္ဌိတွေ့ရတဲ့ညာတာပရိညာတိရဏပရိညာပဟာနာပရိညာဆိုတော့ပရိညာ၃တန်ကိုအရင်ကထားပြီးတော့မှခန္ဓာအာရဏဓာတ်သစ္စာပရိစ္ဆာသမုပ္ပါအရှုကံအရှုမြတ်ပညာပရမဓာတ်ကိုသိသိကြကြခေါ်ချစိတ်ကြတော့တေချာပိဏဘသူပြောဖို့ပါလဲသိဖို့ပါလားဘုရားသက်ကာယဒိဋ္ဌိဖြစ်ပုံနဲ့မသိသေးဘူးလားသိပါပါသက်ကာယဒိဋ္ဌိဖြစ်ပုံနဲ့မသိသေးဘူးလားသိပါပါသိပြီလားဓာတိယုတ်ဓာတိနံဓာတိပညာဓာတိပရမဓာတိအရှုကံဓာတိရှုမြတ်ဒါဒီပြဒါဒီအပြအိုးအသေးစိတ်ဆက်ရဲ့အတွက်မှသူတော်ဘာမှမလုပ်မသိဘူးလားတင်လာရဲ့တင်ပါပါတင်ပြတာဘာပြုတ်စီခြင်းလို့တင်ပါပါအဲဒါဖြင့်တို့တော်ဘာမှမမှတ်တာဘယ်ရိတ်တာဘယ်စကံဘယ်ဌာနဘယ်ဆရာဘယ်နာမည်ကြီးတဲ့ဌာနကိုသွားသွားဟုတ်လားဘယ်ပူနဲ့ပဲဗမာအတ္တကတော့ကိုကိုကမ္မဋ္ဌာန်းပြနေတဲ့ဆရာဟာဒီဒိဋ္ဌိပြဘယ်ဟာတင်ပြီးမှတင်ပြီးတာလက်ကဟုတ်လားဟုတ်တန်တိဆရာတို့ကအာသာတို့လူလူတိလာလိမ့်မယ်ဒီဆရာနဲ့ဘာမှပြုတ်မလို့တော့ဟုတ်ပြီနော်ဘာပြုတ်လို့လဲဆိုတော့ဖျားအလိုပဲတက်သူလုံးမလုပ်ဘူးသူထင်ရသူလုပ်တာရှင်းမလားဝေသုတ်တိခုနကမှဒေဋ္ဌိဝေသုတ်တိနမတော့ဒေဋ္ဌိစင်ကြရမယ်ပြောတာဆရာကလေးလေးနက်နက်ဒါကမှဒေဋ္ဌိကိုစင်ကြမလို့တအတိညာနဲ့စင်ကြခြင်းနှစ်အပွားညာနဲ့စင်ကြခြင်းသုံးအပေညာနဲ့စင်ကြခြင်းအတိညာနဲ့စင်ကြတာကပရိယတ်ကြီးဂုရုတေဇာကိုစပင်းလာအပွားညာနဲ့စင်ကြခြင်းတိရဏပရိညာပฏิပတ်တိဟုတ်လားလေအပိဓာန်စင်ကြလိုက်တာကတော့ပฏิဝေဒာဟုတ်လားလေတိပွားပေလို့ခေါ်တယ်ဘာလဲလဲတိပွားပေဒါနဲ့တိဒီဆရာကြီးတော်ကိုတိရပွားညာဖြစ်တာကိုပွားမှာပေတဲ့ဖြစ်ကိုပေပြီးတော့မှမတ်ပုံနိဗ္ဗာန်ကိုစိုက်ရောက်မှာပေါ့တိပွားပေဆိုင်သစ္စာလေးချက်ရှင်းလားဘာလဲလေတိပွားပေသာတိယမကဒုက္ခသစ္စာပွားရမကမေတ္တာသစ္စာပေရမကသမုဒ္ဒယသစ္စာသယမကနိရောဓသစ္စာဒါမှကိုက်ပြန်ရှင်းလားဒါဖြင့်ဩကိုတရားစခန်းကောင်းဘယ်နေရာဘယ်ဒီကဘယ်ထက်ချိန်တက်နေရာမှာတရားစခန်းကောင်းလဲအဲ့ဒီကမ္မဋ္ဌာန်းပြရဆရာကိုကဲခတ်ဒိဋ္ဌိမြတ်တရားစိတ္တနာဟောပေးသလားတက္ကာယဆိုတာဘာဟိတက္ကာယဆိုတာဘလို့ဟိတက္ကရာတိဆိုတာဘလို့ဖြစ်တာဟဲ့ဘလို့တိမှဘလို့ဆိုလို့တက္ကရာတိတုတ်တာဟဲ့တက္ကရာတိကဘလို့ပုံစံတိကဘလို့ကြက်ကြက်နနရှင်းပြပေးသလားမပေးတာတက္ကဟုတ်လားဘာမှမရှင်းပြဘဲနဲ့ရောက်လာရှိခဲ့မှတ်ခဲ့ပြငေါတုကထိုင်ခိုင်းသွားတာဒီဆရာနဲ့ဘာမှဖြစ်မှာမဟုတ်ဘူးကုသူတော်ရကြည်ညာမှာပေါ့ဗျာဟုတ်မလားဟုတ်ပါဘူးမညာဘုညာနိဗ္ဗာန်တော့ဟုတ်ပါဘူးဘာကြောင့်လဲဆိုတာအစ်င့်ကျော်နေလို့ဟုတ်မလားရှိရှိတော့ဒါမပါလဲရပါတယ်ကောင်းတယ်အဲ့ဒီပုဂ္ဂိုလ်ဖျားချက်တာလို့မှတ်ဘောမလားမှတ်တာမှတ်တာသိချာမှတ်တာယောဂီတို့ဘယ်မှာအထုအထုဘယ်နေရာတော့ဘယ်ဆရာနဲ့တည်းကိုကမ္မဋ္ဌာန်းပြမယ်ဆရာဒီအစင်ပါမပါခက်ခက်ဟုတ်ပြီနော်ဒီဟာအစင်မပါပဲနဲ့တက်သူရန်ရှုမှန်းသူခိုင်းတာပြီးတော့မှဟိုးဒါဒီသိစရာပေါ့ဒီဒီပြုတ်ဒီကျဲတို့နားလဲကြမလို့ပါဘူးပြီးနေတော့ပါလိမ့်မယ်အဲ့ဒီပုဂ္ဂိုလ်ဖျားချက်တာလို့မှတ်ရှင်လားမြတ်စွာဘုရားကမူလပဏ္ဏတပဒရထဝိဒ္ဓဒီစင်ပါကိုပါရမယ်လို့ဘုရားကဟောပြီးသားဒီစင်မလုံဘူးဆိုတော့ဒီပုဂ္ဂိုလ်ပြည့်ရတိအာနန္ဒာလည်းဖြစ်နေတယ်ဟုတ်မလားဟဲ့ငါတိငါတို့ပကိုးရောက်ရောက်ငါတိငါဆိုင်စခန်းရောက်ရောက်ကိုတရားကျဲနေတဲ့အတ္တမာနရှိနေတာဖြစ်နေမယ်ရှင်လားဟဲ့အဲ့ဒါအတ္တဝါရုပါဒအဲ့ဒါပြောတာဒါကြောင့်ပါဠိတော်တွေဒီနည်းဒါကြောင့်ဩသူတော်ကောင်းများကိုနေစဉ်နဲ့အမြတ်ခန္ဓာအရဏတသက်သာအရှုဉာဏ်အရှုဉာဏ်တွေတရားပေးနေတယ်ဆိုတာဘသူပြောဖို့ပါလဲပြောဖို့ပါဗျာဒါကအတိဖြုံအဘွားဖြုံအပေအတိဉာဏ်နဲ့ဖြုတ်ရမှာကဆရာတော်ပဲအတိဉာဏ်နဲ့ဖြုတ်ပေးရမှာကဆရာတော်ပဲအဘွားဉာဏ်နဲ့ဖြုတ်ရမှာကယောဂီရဲ့တော်အဘွားဉာဏ်နဲ့ဖြုတ်ရမှာကယောဂီရဲ့တော်အပိဓာန်အပေဉာဏ်မဉာဏ်ကိုဉာဏ်နဲ့ဖြုတ်ရမှာကဓမ္မရဲ့တော်ဟုတ်ပြည်တယ်မဉ္ဇဉ်ပုညနဲ့ဖြူရမှာကသမာဓိပါဘူး။တောင်းပါဘယ်နည်းရလဲ။အာအတိဉဏ်နဲ့ဖြူပေးရမှာကသမာဓိပါဘူး။အပွားဉဏ်နဲ့ဖြူရမှာကသမာဓိပါဘူး။အပြည်တယ်မဉ္ဇဉ်ပုညနဲ့ဖြူရမှာကသမာဓိပါဘူး။တောင်းပါဘယ်နည်းရ။သမာဓိပါဘူး။အဲအဲ့ဒါမှသာတောဒမှာတည်ခြင်းနဲ့ပုဂ္ဂိုလ်အရိယတည်ခြင်းနဲ့ပုဂ္ဂိုလ်အတွက်အရေးအကြီးဆုံးတော့ဒုတောင်းဝအရေးသုံးပါဆိုတာပဲ။ဟုတ်လားဟဲ့တို့မှာအရေးဆုံးတာဝန်ကပါဆိုဒိဋ္ဌိကိုအတိညာနဲ့ဖြုတ်ပေးရတယ်တို့ရေးပဲဒိဋ္ဌိကိုအပွားညာနဲ့ဖြုတ်ကြတယ်တို့ရေးပဲ
ခခွားအောင်နေတော့တယ်ဒုက္ခကြီးရောဟုတ်လားနော်ဒုမှာအရေးဆုံးအရေးကပါတယ်ဒေဒီပြုတ်ဖို့အရေးဒါပဲဒီတော့ပြီတော့ဒါအရေးကြီးဆုံးပဲဟုတ်လားဟေးဟေးဟေးဒါကြောင့်လို့တို့တော့အရေးကြီးဆုံးကဒေဒီပြုတ်ဖို့အရေးပဲစန္ဒတို့တော့ဘာမှအရေးမကြီးဘူးဟုတ်လားဟေးအခုတော့မညာပူညာနေမှာလုံချင်တာဘူးဗျာဒါမညာပူညာနေမှာလုံချင်တို့တော့အရေးကြီးဆုံးအရေးကဘာအရေးတော့ဒေဒီပြုတ်ဖို့ဒါပေမဲ့အရေးဒါပဲတော့ရပြီအောင်လည်းကိုတို့ကရောက်ကုန်မယ်။အအဝေးကလည်းဘာမှသိတာမဟုတ်လား။ဟာဘာမှလည်းဘူးကြီးပေါ်တယ်။ရောက်နေဦးမယ်။ဒီကဟောတာကဘာပြုတ်ဖို့အရေးတော့။ဒါကြောင့်မလို့အာလုတော်ကောင်းလို့ရေ။ယောဂိတို့ကအတိညာနဲ့ဒိဋ္ဌိဖြုတ်ပေးရမှာကဆရာတော်။အေးအပွားဉာဏ်နဲ့ဖြုတ်ရမှာကယောဂိရတော်။အပိဓာန်ရဲ့မဉာဏ်ပညာနဲ့ဖြုတ်မှာကဓမ္မရတော်။ရှင်းနော်အကြောင်းလို့ပြဉ္စနဲ့ပြောရင်ညာတာပြဉ္စပြိရဏပြဉ္စပဟာနာပြဉ္စတာဂန်နဲ့ပြောရင်တော့အတိညာကပရိယတိအပွားညာကပရိပတိဟောအပြိရံပြလိုက်တာကပဋိဝေဒာတဲ့ရှင်းလားအကြောင်းတိပွားပေစာရှင်းလားရှင်းလားအလုံးဝနာတိပရိယတိပွားပရိပတိပေပရိဝေဒာသာကတော့တောင်းရတဲ့အမည်ပဲဗျာရှင်းမလားကဲဒါကြီးရှင်းများတဲ့ဒါဖြင့်ဒိဋ္ဌိကမပါမဖြစ်ထားမောရှင်များရဲ့ဒိဋ္ဌိကမပါလို့လည်းပဲရှင်များနေတိုင်အောင်ဆောင်မဖြစ်တော့ဘူးပြရတယ်အဲဒါပေမဲ့ဒိဋ္ဌိကတလုံးလေးနားတဲ့နေုံနဲ့လည်းပဲမညံ့ပေါ်ညာမရနိုင်ပါဘူးဗျာဟောဒိဋ္ဌိကမပါလို့လည်းပဲမရဘူးနေတိုင်အောင်ဆောင်အစစ်မှန်ရင်ဒိဋ္ဌိကပါကိုပါရမယ်ကဲဒါဒိဋ္ဌိကလေးနားလေတစ်ခုလည်းနဲ့လည်းပဲမညံ့ပေါ်ညာနေပညာလို့ပြောလို့မရသေးပါဘူးတပါးအတိပြုတ်လည်းရှိတယ်အပွားပြုတ်ကလည်းရှိပါသေးတယ်တဲ့အာလုံးပေါ့လားနော်ဒါဖြင့်အာလုံးကတော့ဘာလို့မှန်မှာကတို့ရဲ့ဝိပဿနာဖြစ်စေမှာနာမတုံးချက်ဘာပါရမလဲဒိဋ္ဌိပြုတ်ပါရပြောပါပါမလဲဒိဋ္ဌိပြုတ်ပါခဲခဏနော်အဲဒိဋ္ဌိကြကြအကကမမိညာလဲကျေးဇူးမဟုတ်ဆိုတော့ဘုရားကြီးကြကြနနာဟောကြားချင်းမြေပေးနာတော်မူသွားခဲ့ပါတယ်အရာကနေမနေ့ကမှဆရာပြားကြီးတရားကျေးဇူးပြုသွားပါလေတဲ့ဒါတောတာပါလေအမည်လေးမျိုးဆိုတော့မှတိတိကျကျကိုချင်းမြေပေးနာတော်မူသွားပါလေဆရာပြားကြီးဟုတ်ပြီနော်ဒါကောင်းပြီပြနံပါတ်တရားဒါဖြင့်အရှင်မြတ်အရှင်မြတ်သာလပေါ့ညတ်တော်အချင်းကိုကျင်တာကဟောကင်ခာဝိတရဏဝိတုတိယုံမတန်တရားကင်းမှုရတဲ့အရှင်မြတ်ညတ်တော်အချင်းကိုကျင်တာလားဗျာအရှင်မြတ်ရဲ့အဲ့လောက်ကလေးလေမဟုတ်ပါဘူးအတမေရှင်မြတ်ဘုရားရှင်ကိုယ်တော်မြတ်ယုံမတန်တရားဆိုတန်တရားဝေစီကိစ္စကင်းမတော်တော်မှတည်မယ်လို့တည်တည်ချာချာဟောကြားတော်မူကြတယ်မနာပြမှန်ပါတယ်ဗျာတန်တရားကင်းမတန်တရားအကင်းဉာဏ်အလဲဆိုတော့မှတန်တရားရှိချက်တော်မှဗုဒ္ဓေတိကတိဓမ္မေတိကတိတံတေတိကတိပုပ္ပန္တေတိကတိအပရံတေတိကတိပုပ္ပန္တပရံတေတိကတိပဋိစ္စသမုပ္ပန္နေတုဓမ္မေတုကိကတိဆိုတော့မှအဘိဓမ္မာမှာတန်တရားရှိချက်ကိုဘုရားရှင်ကိုယ်တော်မြတ်ဟုတ်ကြတော့ထားပါတယ်ဗျာ။ဒါနဲ့နိဗ္ဗာန်ရောက်ချောင်းကျင့်စဉ်မှာတန်တရားကျင့်ဖို့အတိညာပေးရမယ်ဆိုတဲ့ခန္ဓာတွေပါရမနာအပါဒါပေါ့ဗျာ။ဒါဖြင့်ရှင်မြတ်ဒီပရိစ္ဆေဒီအတိညာတွေမကင်းမဲ့တော့နိဗ္ဗာန်ရနားမရနိုင်ဘူး။ဒါဖြင့်ဒါလေးတစ်ခုနားလည်လို့မညာပေါ်ရနိဗ္ဗာန်ရမှာဆိုလည်းမရဘူး။ဒီတစ်ခုလည်းလို့ဗျာ။ဒါကြောင့်အရှင်မြတ်ကြီးတဲ့အဲ့တော့တန်တရာကင်းဉာဏ်အလေးရဖို့ရတယ်တန်တရာကင်းဖို့ရတယ်ခန္ဓာပရိစ္ဆေမောဘကိုနားလည်ဖို့လိုလိမ့်မယ်ဘာနားလဲခန္ဓာပရိစ္ဆေမောဘကိုနားလည်ဖို့ဒါဖြင့်ဘယ်ရိတ်တာဘယ်ကမဏဘယ်ဌာနချက်တဲ့နေရာကွာချက်တဲ့ဆရာနဲ့တွေ့ကိုယ့်ကိုကမဏပြတဲ့ဆရာနဲ့ခန္ဓာပရိစ္ဆေမောဘကိုပယ်ပယ်နေနေရှင်းရှင်းသာသာဟုတ်ပြီနော်မရှိရင်ဒီဆရာမှားတယ်ကောလေလိုသေးရဲ့ဒီပါဠိတော်ရလို့လို့ပဲ။ဘာလို့ကင်ခာဝိတရဏဝိတုပိ။တန်လျာကင်းတယ်ဆိုတော့အကြောင်းအကျိုးကိုနားလည်မှတန်လျာကင်းတာ။အကြောင်းဒီအကျိုးဒီဘုရား။ဟောမယ်တော့ပရိစ္ဆေဘုရား။ရှင်းနော်။အဲပရိစ္ဆေဘုရားခန္ဓာပရိစ္ဆေသမုပ္ပါစာပရိစ္ဆေသမုပ္ပါစာပရိစ္ဆေသမုပ္ပါဒီဘဝတန်ត្រာလည်းဘုံအကြောင်းအကျိုး။ခန္ဓာပရိစ္ဆေသမုပ္ပါဒီခန္ဓာရကဖြစ်နေတဲ့အကြောင်းအကျိုးရှင်းမလားဒါကြောင့်ဘဝတန္တရာအတွက်စာပရိစ္ဆေသမုပ္ပါခန္ဓာတန္တရာအတွက်ခန္ဓာပရိစ္ဆေသမုပ္ပါ
အကြောင်းကျပေါ်ညာရှင်တော်ဘာတဲ့ဒီစီဒေသာတဲ့ဒါပေမဲ့ယောဂီကနေတိုင်းခန္ဓာပရိစ္ဆေသမုပ္ပါသာပရိစ္ဆေသမုပ္ပါတဲ့ကြာကြာနနာရှင်းပြနေတာဘာတဲ့ဒီကျင်းတော့လဲဒီစီဒေသာတဲ့ဒီကျင်းတော့ပြောဘာတဲ့ဒီကျင်းတော့ဒီစီဒေသာတဲ့ဒီကျင်းတော့ဒီစီဒေသာစင်ကြယ်တာကိုကိခာဝိတရဏဝိတ္တတိတကောကိခာဝိတရဏဝိတ္တတိတကောကိခာဝိတရဏယုံမှန်တရားကိုခေါ်နေယုံမှန်တရားဆိုတာကဝိစီကိစ္စဝိတ္တတိစာစင်ကြယ်တာဒိဋ္ဌိနဲ့ဝိစီကိစ္စစင်ကြယ်မှယုတ်တိဖုံဖုံတို့ဘာဒီမှလဲဟောရမှာဒီမှာအဲတော့တပတိမက်ကျင်ပေရတော်ခိတေတာဒီဘယ်သူနဲ့ဒီပါလဲဒိဋ္ဌိနဲ့ဝိစီကိစ္စရှင်းမလားအဲ့တော့ဒီဒိဋ္ဌိနဲ့ဝိစီကိစ္စပြုတ်ဖို့ဘာနားလဲဘုလိုမလဲခန္ဓာပိစ္ဆာသမုပ္ပါနားလဲဘုလိုမလဲဒါကြောင့်မြတ်စွာဘုရားကဥဒ္ဒကာထာမှာယတဟဝေပါတဝန္တိဓမ္မအတ္တပိသံဇာယတပြမနတ္တဝေရုကယံတိတ္တတိမာရဒေနသူရိယောဝဩဘန္တယအမန္တလိခံနဲ့ပါဠိငါဒီခန္ဓာပရိစ္ဆေဘုံမှာအကြောင်းအကျိုးတန္တရာလေဘုံတန္တရာချုပ်ပုံကိုငါပိုင်ပိုင်နိုင်နိုင်သိရှိနိုင်တဲ့သဘောပေါက်ပြီးသစ္စာသိလို့ငါဖရာဖြစ်တာတဲ့သူဘာကြောင့်ဖရာဖြစ်တယ်လဲဆိုတော့ပြောပြရအောင်နော်ဥဒ္ဒံကာထာငါဒီခန္ဓာပရိစ္ဆေသမုပ္ပါဒေတန္တရာလေဘုံတန္တရာချုပ်ဘုံငါပိုင်ပိုင်နိုင်နိုင်တိပြီးသစ္စာတိလို့ဖရာဖြစ်တာခန္ဓာပရိစ္ဆေသမုပ္ပါဒေကိုနားလည်ပြီးသစ္စာတိလို့ဖရာဖြစ်တာရှင်းမလားရှင်းပါအဲ့ဒါကိုမိဒါနဝကတန်ရုပ်ပါဠိပုံမှာဆိုတော့ဖရာကဘာထပ်ပြောတယ်လဲဆိုတော့ယောပတိစ္ဆာသမုပ္ပါဒံဘတ္တိသောဓမ္မပတ္တိယောဓမ္မပတ္တိသောမပတ္တိမန္တိတော်ဘုလိုပါဠိတော်မရှိဘယ်ပြောရမလဲဗျာမနေ့ကဆရာတော်ညောင်သုံးမိဆိုတော့ပြောသွားတယ်နော်ပရိယတ်တိမူလသာသနာ့တာအာယုပရိယတ်တိအတနာရောရပါတယ်အဲဒါရှင်ကတော့ဘယ်နည်းပဲဒီကဘယ်ဌာနဓမ္မရောက်ရောက်ပရိယတ်တိကိုချိန်အောင်ကြားလာစာသင်စာချက်နဲ့အရှင်မအရှင်မနဲ့ပြစ်မထားဘူးနော်ကိုနိုင်တာလေးနဲ့ကိုညီပါပတ်ဖို့ပါဆောက်ရှောက်ပါသူတို့ရဲ့ကျေးဇူးအကြောင်းဒါဘုဘုံတို့လည်းပဲဒီလိုဒီတရားတွေအခုလို့ဟောနိုင်တာပရိယတ်တိရဲ့ဂုဏ်ကျေးဇူးပါဟုတ်လားဘုဘုံတို့ငယ်ငယ်တုန်းကလည်းပရိယတ်တိတွေမာခန္ဓာအောင်ကြောင်းတဲ့မှာပေါ့ကြောက်မဲမှာပေါ့ဘုရားပရိယတ်တိအများကြီးသိခဲ့ရဟုတ်လားနော်ဒါကြောင့်ပရိယတ်တိစာသင်သားတွေတွေ့လို့ရှိရင်ဘုညာကြောင်းတဲ့ဝင်သွားလို့စာအနန္တချိုင်ကိုဆက်ချက်ချက်သားနေတာဘလပ်ပင်မပင်မကိုယ်လေးတွေစာအနန္တချိုင်ကိုလည်းမှလမ်းနေတာပဲအဲ့လိုကြောင်းမှလည်းအခုငါဒီမန္တလေးမှာပရိယတ်တိစာသင်သားတွေကနယူဒီအတင်းရဲ့ဂုံကျေးစုပေါ့ဗျာသူတို့လည်းအလမနကျေးစုပြန်ပြကောင်းပါလေသူကရှင်းတခါမဟုတ်ဘူးရှင်းတခါလားစင်လားစင်လားစင်လည်းပဲကိုယ်ရည်လို့လားလဲစွန်ကတ်နေတာအဲစွန်ကတ်ရင်းနဲ့လည်းကိုယ်ရည်ဘာလို့လဲစအောင်လို့လားခဲရလို့လားစေဝန်လို့လားစောင်းလို့လားချင်းအောင်လို့လားအမြဲမပြတ်စောင့်ရှောက်နေတဲ့တာနာမိကီမီဖတ်ကီမီဖြစ်တယ်ဒါပုံမဟုတ်မျိုးရဲ့ကလနယူဒီအတင်းရဲ့ဟာဒါသူတို့ရဲ့တာနာပြတဲ့နေရာဒါတကယ်အထွတ်အမြတ်ဆုံးပဲပရိယတ်တာနာလို့ကြီးပေါ့နော်။ကျန်တဲ့အများကြီးလို့ပါတဲ့ဒီကရဏယုတ်ကြီးအသင်ကအများကြီးကြိုးစားပါလေ။ဒါပေမဲ့ဒီပရိယတ်တိစာသင်တတ်ကိုအများကမဟာကဏ္ဍယုံကြောင်းတတ်တို့ဒီဘုယုစကိုင်းညဆက်ချာကြောင်းတတ်တို့အများကစာသင်တတ်ကိုလှည့်ပြီးဆွန့်ကပ်နေတယ်ဖွယ်။အများကဒါတာနာသိချင်းစီရတယ်ဖွယ်ပါ။ဒါကြောင့်ဘုယုတို့ကအင်းဟိုစိတ်ကျူတဘောတူဆိုတော့တာနာပြည့်တဲ့နိုင်ငံကတူနေတော့သူတပိဆောင်ရတာတော်တော်လေးကိုကိုတော့အောင်မြင်မှုရတယ်ထားလိုက်တော့ဒါပြီဒီပရိယတ်တိကိုယ်ပိုင်းဘုံဘုံကတော်တော်ကောင်းလို့ဒီလိုလမ်းမှန်နေတယ်ချပြလို့ရပါမလားမရပါဘူးဒါကြောင့်ပရိယတ်တိဘုံကသာနာတအာယုဆိုတာကတကယ်ကိုကျေးဇူးများလုံးလို့ဒါရုပ်လို့တက်တော့မှလည်းကောင်းပြီအဲ့တော့မြတ်စွာဘုရားကပဋိစ္စသမုပ္ပန္နလည်းမသစ္စာတိသစ္စာတိမှလည်းတောင်းပန်တယ်ဒါပြလိုက်တာပဲယောပဋိစ္စသမုပ္ပန္နပတ္တတိသောဓမ္မံပတ္တတိယောဓမ္မံပတ္တတိသောမံပတ္တတိပါဠိတော်ပရိစ္ဆေမောပန္နလမသစ္စာတိမသစ္စာတိမအရိယအစစ်ဖြစ်မဲ့တနည်းပညာရှိအစစ်ဖြစ်မဲ့ရှင်းလားဒါဖြင့်ဝိပဿနာရှုမှတ်တဲ့လမ်းစဉ်ဤခန္ဓာပရိစ္ဆေသမောပန္နမပါမဖြစ်ပါကိုပါရတယ်ရှင်းလားခန္ဓာပရိစ္ဆေမောပန္နလည်းအောင်သင်္ချာပုစ္ဆာပြင်းပြင်းချင်းသည်ဘသူစင်ကြယ်ဖို့လဲဝိစီကိစ္စစင်ကြယ်ဖို့ပြောဝိစီကိစ္စစင်ကြယ်ဖို့ယုံနာပညာပရမခွဲရဟောကြားပိဏ္ဍာတိဘသူစင်ကြယ်ဖို့လဲဒိဋ္ဌိစင်ကြယ်ဖို့ပါ။အစင်ကြယ်ဖို့ဒိဋ္ဌိစင်ကြယ်ဖို့ပါ။ရှင်းမလား
ဒါတရားအထုတ်မထုတ်ရင်ကယောဂီတဘောနိုင်ဟိတဘောပညာတဘောပရမတ်တဘောအရုံးရှိကြရမယ်။ပြီးတဲ့အခါကျတော့တန်တရားစင်ကြကိုခန္ဓာပရိစ္ဆေမဘောကိုချက်ချက်နဲ့ရှင်းကြရမယ်။ဟုတ်ပြီနော်။နာမတော်အာဒါဖြင့်အရှင်မြတ်အရှင်မြတ်သာရပေါင်းပြီးတော့မြတ်တော်အချင်းကိုကျင့်တာအရှင်မြတ်ဒီခန္ဓာကိုယ်ရဲ့ကဖြစ်ချင်းပြည့်ချင်းတဘောတရားစသည်အပြင်ကြံမြင့်ဖို့အရှင်မြတ်မြတ်တော်အချင်းကိုကျင့်တာလားဗျာ။အားရှင်များရေဟိုတလောက်ကလေးလည်းမဟုတ်ပါဘူးခင်ဗျာအာဒီလိုဒီတကယ်တာဏတ်ပေါ်ဝင်ပြီးတော့ကျင့်နေတာခန္ဓာရဲ့ပိတ်ဖို့သဘောရဲ့လက္ခဏာရတ္တကိုဒီလိုအမှန်တိုင်းသိဖို့ရအတွက်ကျင့်နေတာဆိုတော့ဒါဆရာကောင်းသမားကောင်းဌာမမှာချင်းကတော့မှာမက္ကမက္ကညာနာဒတနာဝိတ္တိညာမြင့်စင်ကြယ်ဖို့လိုတယ်ဗျာတဲ့ဘာလဲညာမြင့်စင်ကြယ်ဖို့မက္ခမက္ခညာနာတတနာဝိတ္တိမက္ခမက္ခအမက္ခမမဟုတ်ဘူးဆိုလိုချင်တာကကိုလွတ်နေတဲ့အလုပ်ကိုဒါတိသမထအမြင်ဒါတိဝိပဿနာဒီလိုမြင်ဒီလိုဆုံးပြတ်ရင်သမထဒီလိုမြင်ဒီလိုဆုံးပြတ်မှာဝိပဿနာဒီလိုဒီလိုဒါကသမထအမြင်ဒါကဝိပဿနာအမြင်လို့ဒီလိုကွက်ကွက်ပြားပြားနားလည်ရမယ်တရားအမှတ်တမ်းကနားလည်ရမယ်ဆရာကလည်းရှင်းမှုရှင်းကြတယ်။ဟေ့ဒီလိုမြင်လို့ဒီလိုဆုံးပြရင်သမထတယ်။ဒီလိုမြင်ပြီးဒီလိုဆုံးပြမှဝိပဿနာဟိရောတော့ကြည့်လိုက်တယ်။သမထလိုလိုဝိပဿနာလိုလိုသမထရောက်တော့ဝိပဿနာရောက်တော့ငေါတုတ်ကထိုင်နေတာ။နှစ်နိုင်ထိုင်မှသုံးနိုင်ထိုင်မှငါးနိုင်ထိုင်မှကပြောနေတယ်။သမထဘာမှမသိဘူး။ထိုင်ရတယ်ကဝိပဿနာကဘာမှမသိဘူး။ဘာမှအခြေခံစိတ်တဏနာရှင်းမပြဘူး။ဆိုရင်ဝိတုဒ္ဓိခုနပါနဲ့စမ်းကြည့်တယ်ရှင်းပါရှင်းလားအားလုံးတော့ပါရင်လားအဲ့ကိုခိုင်းတယ်လို့ကတမထာလဝိပဿနာချက်ချက်အနာကိုဆရာကပို့လင်းမြင်တာမျိုးရှိလို့မလုပ်လားဟုတ်ပါဘူးဒါကြောင့်မလို့ဒါဒီဝိပဿနာနဲ့ဩဒါရဝိပဿနာမဖြစ်သေးဘူးဩဒါရတမထာအမြင်ဒါရဝိပဿနာအမြင်ဒါယောဂီကိုနေ့စဉ်ဒီတိုင်းနဲ့ဆက်ရတဲ့တယ်ဘုရားမရှိဘူးလားရှင်းပါလားရှင်းပါဘူးတမမလားအရေးကြီးလို့လားအရေးကြီးပါဘယ်သူရဲ့အလိုကြရှင်တော်မြတ်ဗုဒ္ဓအီအလိုတော်ကြကျေးဇူးရှင်မကုသလဗျာကြီးဤဥပမေတ္တရာအတိုင်းဘုရားဆိုခဲ့တာပေါ့ရှင်းလားတော့ကြပြီနော်ဒါကြောင့်မလို့ကိုယ့်ကိုဘယ်မှာဘေးရတာဘယ်ဌာနဘယ်ကြောင့်ဓမ္မပဲအထုအထုယောဂလူဘယ်ဆရာစင်တော်နဲ့ဘယ်ဆရာစင်တော်ပါဘေးရတာမတော်နဲ့ဘေးရတာတော်ပါလို့ကန့်တန့်ချက်ပြီးဘုရားတို့တော်တော်ဟောတော့ပါလားဟုတ်ပါဘူးစိတ်တည်းမြတ်ကိုတော်ပါရှင်လားစိတ်တည်းဆရာတွေပါစိတ်တည်းဌာနကပါစိတ်တည်းမြန်မာအထုပါဒါပေမဲ့ကိုယ့်ကိုကမ္မဋ္ဌာန်းပြတဲ့ဆရာဒီအစဉ်လေးတွေပါမှာပါဒါလားတက်ခတ်ဆရာပြောတာပါရှင်းမလားအဲ့တော့ဒီအစဉ်မပါဘဲနဲ့ကြိုက်ဆွဲဆွဲနေတာကတော့ပုဂ္ဂိုလ်ဖြစ်နေတာပဲဒါတော့ဓမ္မတူတော့မသက်ဆိုင်ပါဘူးရှင်းမရှင်းလားတကယ်တရားလူကြီးနဲ့ပုဂ္ဂိုလ်ကတော့ဒီအစဉ်ပေါ်မှာလိမ့်လာဖို့မလုပ်လားလူသားလေးဟုတ်ပါဘူးဗျာလူလေးရှင်းနော်ဒါကြောင့်အလုတ်တင်အလုတ်ပြီးတရားပြောပြီးတော့တာမန်မလားအရေးကြီးလို့လားအရေးကြီးပါပါအရှုကအရှုညာတို့အလုတ်တင်အလုတ်ပြီးတရားလို့ပါအလုံးမတက်ခန္ဓာနဲ့ဝိပဿနာအလုတ်လုတ်တဲ့ပုဂ္ဂိုလ်တည်းအလုတ်တင်ပြအသက်တည်းများအရေးကြီးတယ်လို့မှတ်ပါပါရှင်းပြီနော်အဲကောင်းပြီနံပါတ်6ကပါလားဆိုတော့ပဋိပဒာဉာဏတတနာဝိတ္တိပဋိပဒာဉာဏတတနာဝိတ္တိဆိုတာကဖြစ်ပျက်ကိုမြန်မာများလာတဲ့အခါအဲ့ဒီဖြစ်တာကလည်းဒုက္ခပြက်တာကလည်းဒုက္ခလို့အထမိဘိတတိဒုက္ခိတဲ့ဖြစ်တာလည်းဒုက္ခပြက်တာကလည်းဒုက္ခလို့မြင်ပြီးတော့မှပရိစ္ဆန္တိသင်္ခါရီပရိစ္ဆန္တိသင်္ခါရီသင်္ခါရီဖြစ်ဒုက္ခပြက်ဒုက္ခမှာပရိစ္ဆန္တိဆွင့်ကျင်လာတယ်လွတ်ကျင်လာတယ်ဆုံးကျင်လာတယ်ဟုတ်ပြီနော်ဗမဏိညာကယုတ်တင်ပေးတယ်နော်ဒီချက်ချက်နဲ့ယုတ်လို့ဟောခဲ့ပြီးပြီဖြစ်ဒုက္ခတက်ဒုက္ခဒီမြန်မာများပြီးတော့အဲ့ဖြစ်ဒုက္ခတက်ဒုက္ခကနေတော့မှလွတ်ခြင်းဆုံးခြင်းဟုတ်မလားဟိဒီသဘောလေးကြီးပေါ်လာတာကိုမောဉဏ်လို့ခေါ်ပါလေမောဉဏ်အဲ့ဒါကိုနိဗ္ဗိတဉဏ်ဘာဉဏ်လဲဟိနိဗ္ဗိတဉဏ်မြန်မာပြည့်ဖြစ်ပြယ်မောတဲ့ဉဏ်ပြောဖြစ်ပြယ်မောတဲ့ဉဏ်ဖြစ်ပြယ်မောတဲ့ဉဏ်ဆိုတာယောဂီတို့ဖြစ်စဉ်ကိုင်းတဲ့ကိုမြင်နေရတဲ့ဖြစ်ဒုက္ခနဲ့ဖြစ်ပြယ်ကိုဒုက္ခလို့မြင်ပြီးအဲ့ဒီဒုက္ခလက်ကနေဘာဖြစ်ချင်လားဖြစ်ဒုက္ခတက်ဒုက္ခလို့မြင်လာတော့ဖြစ်ပြက်လက်ကဘာဖြစ်ချင်တာလဲဖြစ်ချင်တဲ့စိတ်လေးပေါ်လာတာကိုဘာညာလို့ခေါ်လဲမောင်းညာဘာညာလဲမောင်းညာဘုသူ့မောင်းတာဖြစ်ပြက်ကိုမောင်းတာအာမောသမီးမောင်းပစ္စည်းမောင်းကြတာမဟုတ်ဘူးဟုတ်လားဘာသူ့ကိုမောင်းတာလဲဖြစ်ပြက်ကိုအဲ့တော့ဖြစ်ပြက်ကိုမောင်းတာနဲ့ဒီခန္ဓာကြီးကိုမလွန်ချင်တော့ဘူးစသဖြင့်
ဟာဒီခန္ဓာဒုက္ခကြီးမှာလွတ်ခြင်းနဲ့ဆုံးခြင်းနဲ့တဝါဒီပေါ်လာတာကိုမုံညာစာလို့တုံးတော့နိဗ္ဗိဒညာဝိတုဒ္ဓိခုနပါရကနမ6ပြောရင်တော့ပฏิပတ္တညာနာတတနာဝိတုဒ္ဓိရှင်းမလားဝိပဿနာဉာဏ်ရဲ့အထွတ်အထိပ်ကိုရောက်ပါပြီဥဒိယဝေယဉာဏ်ရဲ့အထွတ်အထိပ်ကိုရောက်ပြီဝိပဿနာဉာဏ်ရဲ့ရင့်ကျက်ခြင်းကိုရောက်ပါပြီဒါပြောတာရှင်းလားဒါကြောင့်မလို့ဖြစ်ပြနေတဲ့ဉာဏ်မက္ကမက္ကဉာဏတတနာဝိတုဒ္ဓိဝိပဿနာစတိတိဖြစ်ပြမောင်းတဲ့ဉာဏ်ပရိပရာဉာဏတတနာဝိတုဒ္ဓိဟုတ်လားနောက်ဆုံးကတော့ဧတမက္ကောဝိတုဒ္ဓိယဉာဏတတနာဝိတုဒ္ဓိဉာဏတတနာဝိတုဒ္ဓိဉာဏ်အမြင်စင်ကြယ်တဲ့မဉာဏ်ဉာဏ်ရှင်းမလားအာရုံတော့ပေါ့ရလားဒါပေမဲ့အရှင်မြတ်အရှင်မြတ်သာသပေါင်းလို့ဝင်ရပါလားအရှင်မြတ်ဘုလိုဉာဏ်တော့ချင်းကျင်လားရှင်မြတ်မဉာဏ်ပုံဉာဏ်အကျိုးကရှင်မြတ်ကျင်လားဗျာအာတပိတော့ဒလောက်ကလေးလည်းမဟုတ်ပါဘူးမဲတော့စမ်းကြည့်ကြအရှင်မုံနာကအရှင်မြတ်ရဲ့ဒီလိုဒလောက်ကလေးလည်းမဟုတ်ပါဘူးလေအရှင်မြတ်ဟိုတာနာပေါင်းရတော့အချင်းချင်းနာအရှင်မြတ်ဒီညာနာတက္ကနာဝိတုဒ္ဓိမညာပုံညာတော့မဟုတ်ဘူးလားဗျာဘယ်မှာပါဘူးလေဟာနမေအရှင်မြတ်ကဟိုမြတ်တော့အချင်းကိုချင်းနာဘယ်အတွက်လဲဗျာဒီလိုတော့ကားတဲ့ညာတော့အချင်းကိုချင်းနာဥပါဒံတို့ရဲ့ချုပ်ရင်းရဖြစ်တဲ့နိဗ္ဗာန်ချုပ်နာဟောညာတော့အချင်းကိုချင်းနာပါလေဥပါဒံတို့ရဲ့ချုပ်ရင်းရဖြစ်တဲ့နိဗ္ဗာန်ချုပ်နာလောကကြီးမှာဒီအစွဲတွေရှိတယ်တဲ့များဒုက္ခတွေရောက်နေကြပုံပါပဲအစွဲကင်းမှဒုက္ခကင်းတာဗျာတဲ့အဲ့တော့ဒီမဉ္ဇဉ်ပုံညာဆိုတာမက်ဆိုတာလဲမက်ကဘိညာတကိမတာတဲ့မက်ဆိုတာလဲဖြစ်ပြီးရင်တက်တာပဲတဲ့ပို့ဆိုတာလဲဖြစ်ပြီးရင်တက်တာပဲဗျာတဲ့မက်ကလဲတင်ကတနေပဲရှိတယ်နေပို့ကလဲတင်ကတနေမှာပဲရှိတယ်တပိတော့ကြည့်နေတာကအတင်ကတနေဗျာတဲ့မဖြစ်မပြက်တဲ့နိဗ္ဗာန်လုံးကပါရတယ်ဖြစ်ပါတယ်ဒီပါဘာကြောင့်မက်ပူဆိုတာကဖြစ်ပြီးပြည့်တဲ့အနေထားမှာရှိလားရှိလားဒါကမက်ကဘိညာတကိမတာမက်စကတချိန်ကြည့်ရတယ်နဲ့ချုပ်သွားတယ်ရှင်းလားအာကိုကလည်းဒိက္ခတုတိက္ခတုဖလားတမပတ္တိယကိုလေးဝင်လာတော့အော်ဒါလွတ်သွားတယ်ဟောဖြစ်ပြက်လွတ်တဲ့နေရာလေးပါလားလွတ်တဲ့ဟောဖြစ်ပြက်ဆုံးပေါ့ဆုံးမဆုံးနေတယ်တက်တက်အာရုံကြည့်တော့ပါလေချုပ်သွားတယ်ကျုပ်ကြီးဖြစ်ပြတယ်ပြန်ပြီးတော့မြင်လာတာဖြစ်တဲ့တရားအရှင်များရဲ့တဲ့မက်ဆိုတာကလည်းဖြစ်ပြီးပြက်တဲ့တင်္ကတာပါလေတဲ့ဖိုးဆိုတာလည်းဖြစ်ပြီးပြက်တဲ့တင်္ကတာပါလေတဲ့တပိတော်ညီချင်းတန်းကမဖြစ်မပြက်တဲ့နိဗ္ဗာန်ဟောတိတ်တိတ်မို့တဲ့စကားလုံးနေတော့အလုံးမတန်တိတ်မို့တဲ့အဲ့ဒါကိုအေတမက်ကောဝိတုဒ္ဓိယဆိုတော့အော်မမဗျာအဲ့ဒီအရှင်မြတ်ကဥပါဒံချုပ်တဲ့မိမ္မာကျူးမှာပေါ့ဗျာဟုတ်ပြီဗျာအဲ့တော့တပိတော့အရှင်မြတ်ကိုဥပမာလေးတစ်ခုတော့ပေးမှာပေါ့ဗျာတဲ့နိုင်ကတော့စိတ်ကြီးပေါ့ဗျာတဲ့ရှာရှည်တယ်တော့မထင်နဲ့နော်တဲ့ပြိတ္တကနောက်ကြလဲရှင်နဲ့ပြောတယ်တပိတော့မှပြေလို့ဆိုတော့တော်တော်ကျူးစားရမှာပေါ့ဗျာတဲ့ပြောပါဗျာတဲ့ပြောရပါတယ်တဲ့၅မိနစ်လောက်ကိုမှတော့ခက်တယ်ဆိုတော့ရပါတယ်တဲ့အဲ့ဒါမှလည်းမတလူဗျာတဲ့အဲဒီကောသလမင်းကြီးကအာဒီတာဝုတ်ကြီးမျိုးကနေတော့မှာအန္တာသူ့ရဲ့ဘုံတကယ်တကြီးပေါ့ဗျာတဲ့သူ့ရဲ့ဇာတိမျိုးသွားချင်ပေါ့ဗျာသွားချင်တဲ့အခါကြတဲ့အခါကြတော့ဒီတာဝုတ်ကြီးမျိုးကနေတော့မှာသူ့ရဲ့ဇာတိမျိုးကိုသွားချင်တဲ့အခါကြတဲ့အခါကြတော့အဲ့ဒီမှာရှင်ဘရင်ဆိုတော့သောတန်တိုင်းဗျာတဲ့အဲယထာစီစဉ်ပေးရတော့ပေါ့တဲ့ဒါနဲ့စီစဉ်ပေးတဲ့အခါကြတဲ့အခါကြတော့အဲ့ဒီမှာဘုနာရှင်ပြင်သွားမယ်ဆိုလည်းပဲအာတယုဇနာတယုဇနာတယုဇနာမှာဆိုလို့ရှိရင်ဘိုဒေလေးတွေတိဆောက်ပေးထားရတယ်တဲ့စားစားတောက်စားအစင်တဲ့နာကိုစရာအစင်တဲ့အာစားပြီးအဲ့လိုအစင်တဲ့တွေပို့ပေးထားရတယ်အဲ့တော့ရှင်ပြင်ကျထွက်လာတယ်ဗျာတဲ့ပထမဆုံးနန်းတော်ထွက်လာတယ်တယုဇနာ73မိုင်73မိုင်ရောက်တဲ့အခါကြတော့မှဟိုကကျူစုရေးဖွက်ရရှင်အစင်တဲ့ကျူစုရေးတဲ့ကျူစုရအမှအချိုးချင်းစားပြီးအခန်းကျူမပြီးတဲ့အခါကြတော့အဲ့အစင်တဲ့ကနာဆက်ထွက်တယ်မယ်ခီးဆက်ထွက်မယ်ပြောရတယ်အရှင်မင်းကြီးနန်းတော်ကပါလာတဲ့ဤလဲနဲ့ဤမြင်းဒီပြမန်းနေပါပြီအဲ့တော့ကျွန်တော်တို့အစ်စ်ပြင်ဆင်ပေးထားတဲ့ဤမြင်းနဲ့ဤလဲကိုကောက်ရင်အရှင်မင်းကြီးကြွတော်မူပါဆိုပြီးတော့မှဒီဘိုးတဲကနေပြီးတော့မှနောက်ထပ်လဲနဲ့မြင်းအစ်စ်နဲ့ဒါကပြန်ပြီးတော့မှထွက်လာတယ်ဗျာတဲ့ထွက်လာတော့ဩနောက်ထပ်တတိယနေရာရောက်တော့ဗျာတဲ့ဒါနဲ့ကတည်းကသုံးစဏလောက်ရောက်တဲ့အခါကျလည်းအမှန်ပဲနားရတယ်ပေါ့ဗျာ
နားတဲ့အတိုင်းကျတော့အာစားအကပါတော့ခက်ခက်အချင်းတို့ကဆက်ဆက်မဲဆိုတော့အဲရအဆောင်လျှောက်ဒီအားလုံးကရှင်မင်းကြီးအခုစီးလာတဲ့မြင်းနဲ့လက်ကမြင်းဆန်အမြင်းလက်ပြမှန်းနေပါပြီအာဒီလက်ဆန်လက်နဲ့ချောင်းလာပါပြီတကြောင်လို့ဒီမှာဟိုပြုပြင်ပြီးတာအစင်းနဲ့ရှိတဲ့မြင်းနဲ့လက်ကိုကပ်ပြီးတော့ရှင်မင်းကြီးကြွတော်မူပါဒီကောင်းကောင်းတော့နောက်လည်းဒီစီတာပါအဲ့တော့ဘာရင်းနဲ့တာဂရဆိုတဲ့အဲတာဝတိယလေးကတာဂရခုနေယူစလာလေးအဲတာတာဂရမြို့ကိုရောက်တဲ့အခါကျတော့သူ့ရဲ့ဇာတိမြို့မြို့ရောက်ပြီဆိုတဲ့အခါကျလက်ဝကနေဆင်းလိုက်ဆွေတော်မျိုးတော်တွေကကျိုးနေကျိုးနေအာရှင်ကြီးကြွားလာတဲ့ဝမ်းမြောက်တဲ့ကျိုးတာလေနိဗ္ဗာန်မြို့တော်တာဂရမြို့ဖြစ်တဲ့အဆုံးကိုမြင်နေဒါပြောရနော်အဲ့တော့နာတာဂရမြို့ကိုကြွားတဲ့ဆွေတော်မျိုးတော်တွေကမြင်နေအရှင်မင်းကြီးအရှင်မင်းကြီးဤတာဂရမြို့ကိုဒီမြို့ကိုဤအခုစီးလာတဲ့လဲနဲ့မြင်းနဲ့လာလာလာဒါနဲ့ပဲလာလာလာလို့နေလို့ပြောမယ်။မဟုတ်ဘူးလို့ပြောလို့ရောက်နေပြီလေ။စင်သာစင်သာလေဒီဒီစီဟုတ်လား။ဟုတ်ပါဘူး။နံပါတ်ခုနဲ့စီးဖို့ရောက်ဖို့ရတယ်။နံပါတ်6။နံပါတ်6ကိုရောက်ဖို့ရတယ်။နံပါတ်5နံပါတ်9ရောက်ရတယ်နံပါတ်10နံပါတ်10ရောက်ရတယ်နံပါတ်3နံပါတ်3ရောက်ရတယ်နံပါတ်10နံပါတ်10ပဲနံပါတ်10လဲဘယ်နဲ့ဆင်းစီရခေါင်းနဲ့ဆင်းစီပြီးတော့မှตาကလားမျိုးကိုရောက်တာဒီလိုပဲဗျာဝိသုတ်တိခုနပါမှာစုံမင်းနဲ့အဲ့ဒီနဲ့မှဖြစ်ပြအဆုံးဖြစ်တယ်လေပါမမြင်နိုင်ဘူးဗျာဘသူကြီးပါပြောပြောဗျာရှင်းလားဒီအစင်ခုနပါမှာစုံမင်းနဲ့ဒါကြောင့်ကိုကကမ္မထာပြနေတဲ့ဆရာကြီးရုပ်လို့ကိုပါညာပေးနေတာနော်ကိုကမ္မထာပေးနေတဲ့ဆရာကြီးသီလဝိတ္တရုပ်ကဆရာတိုင်းပေးတယ်စိတ်တဝိတ္တုကဆရာတိုင်းပြောတဲ့အရေးကြီးဟုတ်မလားတကယ်အရေးကြီးတဲ့ဒိဋ္ဌိဝိတ္တုကိုအခြေသွင်းရှင်းရှင်းကေခာဝိတ္တရဏဝိတ္တုတန်လျာဝိသကနာကေဖို့ခန္ဓာပရိစ္ဆေတော်ကိုပယ်ပယ်နေနေရှင်းရှင်းဟုတ်ပြီနော်နောက်တစ်ခါဝိပဿနာဉာဏ်တန်နဲ့ရှင်းရှင်းဖြစ်ဖို့ရာအတွက်အလုတ်တယ်အလုတ်ပြီးတော့ကြက်ကြက်နနဗုဒ္ဓဘုရားကြာဟောမဟောတာပါမယ်ဟုတ်နော်ပြီးတဲ့ခါကျတော့မောင်းညံဝင်ပါလေနောက်ဆုံးဖြစ်ဖြစ်ဆုံးတဲ့ဉာဏ်ရမယ်ရဒါသာကက်ခါရဘယ်နဲ့ဆက်ဒါဒီဝိတုဒ္ဓိခုနပါမဆုံးပဲနဲ့ဘယ်နည်းနဲ့မှဖြစ်ဖြစ်ဆုံးတဲ့နိဗ္ဗာန်ကိုမမြင်နိုင်ဘူးဒါကြောင့်မလို့ဝိတုဒ္ဓိခုနပါယထာခုနစဉ်ဥပမာပြအလုတ်စဉ်ဝိပဿနာတရားဟောပေနီယပေတိတာပေဌာနံကြောင့်ဒီဝိတုဒ္ဓိခုနပါးကိုတည်လာပါရှင်းလားဒီခုနပါးမဆုံးရင်ဘသူတယောက်မှသွားရပါတည်လို့ထုံးစံမရှိအရိယာပြီလို့ထုံးစံမရှိရှိတယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ဘုရားထက်သာလားမှန်ရှင်းလားတော့ကြပြီနော်ဟဲ့တော့လည်းကြပြီပေယပေတိတာရောက်လို့မှန်မှန်ကန်ကန်အတိအလင်မှဉာဏ်ပညာဖြင့်ဆက်လက်ပြီးအရိယာပြအောင်ကျူးစားမြတ်ပွားများအထောက်ကြပါစို့လို့တိုက်တွန်းရင်နိုင်စီပါလို့တော့ကြအောင်အာရုံအာရုံတဲ့မြေလောကမြတ်အထွတ်အထိပ်တရားမှများဆဲတဲ့နိုင်ကျူးသားမြတ်ပေါ်မြတ်အထွတ်အထိပ်အဲလက်ငန်းစင်းဒီသူကန်းကြရကုနာသိမ်မောင်ရှိရာကျော်ရတနာရှိအိုးကြီးရင်းနှီးညွန့်နန်းတမလူတန်းကြရညာပြီးတော့ကာယညာနာဓမ္မတဏ္ဍာအာငါတဲ့ပေါင်းဆက်ပြီးတော့မှသာသနာတော်အလုံးကြီးပြုခဲ့ကြတဲ့ဒုအားလုံးတော့1500တော့ဓမ္မပရိသတ်တို့ရဲ့နေ့စဉ်နေ့တိုင်းပြုလို့ဆောက်ရတဲ့ကုသိုလ်ကောင်းမှုသုတ္တလို့30ဘုံဝိနည်းအတ္တဘာအနန္တလို့အားအမြတ်တမ်းပေးမှဖြစ်ပါတယ်အဲ့တော့အမြတ်တမ်းမပေးဘူးဒီမှာအခုတရားစကားဝင်ကြတဲ့တို့ဇန်နိယံကိုအတိတိပေါ်နဲ့တဏ္ဍာန်လုံးကနေပြီးတော့မှဓမ္မတရားလာအထွတ်ကြတာဖြစ်ပါတယ်အဲ့တော့ဖုံဖုံအပါဝင်ဒါတရားတရားနဲ့ကုသိုလ်မှုအပါဝင်ပေါ့နော်စက်တန်ကတော့အရှင်မြတ်များအဲဒီမှာအုတ်ချုပ်ရေးစီမံကံကိုရေးတာဝန်ခံအဆောင်မတန်တာများ။အဒီနေ့တော့ယောဂီတွေကိုအုတ်ချုပ်ပေးနေတဲ့ဒါဘုရားလိုသာသနာ့နှုတ်ခမ်းမိခင်ကြီးများဓမ္မရတနိဗ္ဗာန်ဘာနာရေးမိခင်ကြီးများပြီးတော့စီမံကံကိုရေးရုံးမှတာဝန်ထမ်းဆောင်နေကြတဲ့အမိခင်ထားခင်များစသည်အရဓမ္မရံဒီသာသနာအထူးတော်မိသားစုများအားလုံးပေါ့နော်။ထို့ပြင်တော့ပမောနေရဲ့အာတာဒီသမီးကြီးဝေယဝဆဆောင်ရကြတဲ့လူငယ်မောင်မယ်များအဲ့တော့ဓမ္မရံဒီမိသားစုကြီးကသူတော်ကောင်းတို့ပေါ်မှာသာနာပြုလုပ်ငန်းဆောင်ရွက်ရင်းအားနေပြီးတော့မှာအတခါလေပြောဆိုတုံလုံးဆက်ဆံတဲ့အခါမှာကာယကံစန္ဒမှုဝစီကံစန္ဒမှုမနောကံစန္ဒမှုဘုမမအစဓမ္မနာတိမိသားစုတကယ်ပုလူစနေကိုကွယ်ပုလူစနေဆိုတဲ့အခါကျတော့
ยะถาบันยะธรรมังยะถาอกุตตังยะเอวะมะกันเตมัจจิยะตุวิริยะมะลิมาติอะระยะตุระบังโนปะมาติกายะนะจันตังมุสิกังจันตังมุมโนกังจันตังมุဆိုတဲ့จันตังมุ3มาตะภาวะเนี่ยตุระบังโนปะมาปิมันมีดาอยมะอสุมะอนิมะอไทมาအစီအစဉ်ညွှန်ကြားမှုစီမံခန့်ခွဲမှုအမှားအယွင်းတွေများကြံတန်မှုတွေများရှိခဲ့မယ်ဆိုရင်ပုံပုံနဲ့တူပါဓမ္မရံဒီမင်းသားစုအားလုံးကျင့်စေဝိပဿနာဉာဏ်မှတစ်ဆင့်ငိုင်းညာပုံညာကိုကျေစွတူတဲ့နေရာအတားစီအနာရှိအကံပွဲအပိတ်အပိတ်ဒီမှာဖြစ်ပါစေခြင်းအကျုံးမှာတိခံခွလုတ်ပေးကြပါလို့ပဲလေးစားစွာပဲတတ်မှတ်ပါလေအပြည့်ရှိရင်ခွလုတ်တမလားအပြည့်ရှိရင်ခွလုတ်တမလားအပြည့်ရှိရင်ခွလုတ်တမလားခွလုတ်ပေးပါပြီးတော့တို့သူတော်ကောင်းများလည်းအလုံးကျင့်စေပုရုဇေကြီးလည်းနော်အစ္စတပုရုဇေနေဆိုတဲ့အခါကျတော့တစ်ခါလေကြတော့မှတ်တတ်တဲ့သဘောတရားလေးရှိပါဘူးကွယ်ရှိတဲ့အခါကျတော့ကောင်းတရားဟောရတယ်ကောင်းပါတယ်တရားလေးနားရတယ်ကောင်းပါတယ်အောင်စားတော့ရတယ်အလုံးကောင်းပါလေဘယ်များမှလူတွေမရှိအောင်ဒါပေမဲ့ပြောတာကြီးကဘလို့ပါဆိုတာကြီးကဘလို့ပါစာနာကြီးကဘလို့ပါကျမ်းနဲ့စသီးအမြင်ပေါ့အခုတည်းကဖြစ်တတ်တယ်ကိုယ်စိတ်နဲ့အန်ကအလုံးလုံးဒီရုပ်ကမလွယ်ဘူးကွယ်အဲအဲ့ဒီချိန်မှာကိုယ့်ကိုယ်နဲ့ညာပုံညာနဲ့မှညာပုံအထောက်ပံ့ပေးနေတဲ့ဒါဘုန်းကြီးတို့ဟောပြောတဲ့ပုဂ္ဂိုလ်ကအထောက်ပံ့ပေးတဲ့ပုဂ္ဂိုလ်တွေအလုံးဟာဘုလိုခင်မွန်းကြီးဆယ်ပါဆိုတဲ့ကျေးဇူးရှင်ဆယ်ပါးမှာပါဝင်နေကြတာဖြစ်တဲ့အတွက်အဲ့တော့ကိုကိုတစ္ဆာတိအောင်တိုင်ဝမ်ပြေးတဲ့အဖွဲ့အစည်းအလုံးပေါ်မှာကိုကကာယကောင်မစိကမနောကံတဘာဘာနဲ့ပြမမိမယ်ဆိုရင်ကိုချင့်ဆက်ဝိပဿနာဉာဏ်မှာတစဉ်မဉဏ်ပုံဉာဏ်ကိုကျေစုပြုတဲ့နေရာအတားအဆီးအနောက်ဖြစ်ကံကတပိတ်ပင်ဖြစ်တဲ့ဟုတ်ပြီနော်ဒီနေ့ကျတူတော်ကောင်းတို့မှာလည်းမဉဏ်ပုံဉာဏ်ရှောက်လန်းတဲ့လမ်းကြောင်းမှာအတားအဆီးကံကတပိတ်ပင်ဖြစ်အောင်သူတော်ကောင်းတို့မှာပုရုษေတဘာဝမလို့မလွန်ဆန်နိုင်တဲ့ဖြစ်တာကြောင့်အပြစ်အနာအစာများရှိခဲ့ရင်ဖုံဖုံနဲ့တကွာဓမ္မတန်ကိုမိသားစုအားလုံးကလည်းတိခံခုနပါလေဖုံဖုံတို့ဓမ္မတန်ကိုမိသားစုကသူတော်ကောင်းတို့အပေါ်မှာအပြစ်အနာအစာရှိခဲ့ရင်လည်းသူတော်ကောင်းတို့အားလုံးကဘာလို့ပြရမလဲဟေးအခုလိုဆရာတကားတွေအခုလိုသံဃာပြုလုပ်တာဆောင်းတဲ့အခါမှာတူနဲ့တူတပတ်တည်းအပြစ်အနာကိုကြည်ရရတယ်ဆိုရင်သာဓုသုံးချိန်ညံ့ညိုက်ခေါ်သာဓုသာဓုသာဓုအဲ့တော့သူစင်တော့နှလုံးသားများဖြင့်36ဘုံညာတက်တော့အနန္တလို့အညာတန်းပြီးမှဖြစ်ပါတယ်အဲ့တော့ဘုန်းကြီးတို့ဒီကဒီကနေ့ညတစ်ချိန်ကြံနေတယ်ပြီးတော့နောက်တစ်နေ့မနေ့ကျလို့ရှိရင်လည်းတစ်ချိန်တရားနာတရားထိုင်မယ်ဟုတ်ပြီနော်တရားနာတဲ့ဒီအာယုအာဟာရများကိုဟိုအလူခံမယ်အာယုအာဟာရများအလူခံပြီးတဲ့အခါကျလို့ရှိရင်ဒုလဘသံဃာတော်များကိုဘုန်းကြီးတို့6နိုင်ခွဲ9နိုင်ပါနော်6နိုင်ခွဲလောက်ဆိုလို့ရှိရင်ဘုန်းဘုန်းတို့ဒီမှာဒီတမောင်းမှာအားလုံးဆုံဆုံမြင်ကြီးအဲကြောက်ရောက်ကြပါဖြစ်ပါလေအကြမ်းမကိုရဲ့ပရိခရရအခုနားမယ်နော်ဒီမှာလာပြီးတဲ့ဒီမှာအာဝင်းဒီတော်နဲ့အညီပေါ့ဥပဒေနဲ့အညီကြက်ကြက်နရရုပ်လိုဒီဒီဒုံဘတန်ကတော်များကိုအိတ်ခါချပြီးမှဖြစ်ပါလေအဲ့ဒီအချိန်မှာဒီဂျာရက်မှာကဆုံတရားစခန်းတီကြက်ကြက်နရဘာဝနာကမ္မဏစီတန်လို့တဲ့ပုဂ္ဂိုလ်များဒီကနေတော့တခြားကြောင်းကိုပြောင်းတာကိုဘုန်းကြီးတို့ comment ပြပါဘူးဟုတ်ပြီနော်ဒီကနေတော့မှတခြားကြောင်းကိုပြောင်းနေတယ်ဆိုရင်ဒီမှာတစ်ခါချရတယ်အဲ့ကြောင်းချင်တဲ့ကြောင်းတော့ပြောင်းဖို့ဒီကနေတော့ခုမပေးဘူးဟုတ်ပြီနော်ဘာကြောင့်လဲဆိုတော့ဒီကနေဘုံဘုံရဲ့အုတ်ချုပ်မှုအောက်ကနေလွတ်မြောက်သွားတဲ့အခါဟိုတော်ရမှာပုထုဇဉ်တပါးကအမှားကြီးကြီးရှိခဲ့ဓမ္မဝတ္တလည်းဓမ္မဒါန်ဒီမှာဖြစ်လာမှာဆိုလို့ဟုတ်လားဘုံဘုံရဲ့အရေးအောက်ကနေခွဲသွားလို့ရှိရင်တင်ကောင်းနဲ့ခွဲပါမပေးပါဘူးဒါဝိနည်းတော့လည်းအညီဖျားပေးတဲ့ဥပဒေတော့လည်းအညီပဲဟုတ်ပြီနော်အဲ့တော့ကိုကတခြားကြောင်းကိုပြောင်းချင်တယ်ဆိုရင်ဒီမှာသိခံရမှာချာအဲ့နေချင်းတဲ့ကြောင်းမှာတော့တော့ပြောင်းဝင်လာရင်ဟုတ်ပြီနော်အဲ့ဒီကဝင်ပေးတဲ့ပုံစံနဲ့တော့ပြောင်းဝင်မရှိဘူးဒါပေမဲ့ဆက်ပြီးနေချင်တဲ့ဒီမှာဆက်နေရတယ်တရားမလာလို့ပြောလို့ရသူစီကံသူ့ဘူသူ့ပေါင်းသူ့ဥပဒေတန်းကိုဟုတ်လားတနေ့တမန်တာလဲစီကံချက်တိတိုင်းတမန်တာလဲဒီဝိနည်းစီကံတိုင်းတနေ့တမန်တာတရားအချိန်တိုင်းဘာဝနာကမ္မစီပြန်ပွားများအတူတူမှာနေကြမှာဖြစ်ပါတယ်အားလုံးပါပဲနော်မနေ့6နိုင်ခွဲကြအားလုံးမှာစုံစုံညီရောက်ရှိကြမှာဖြစ်ပါတယ်ဟုတ်ပြီနော်အဲဒါကြောင့်အားလုံးအကောင်လုံးဒီမှာလာစုမယ်ပြီးတော့မှသူကဒီကနေ့တာဝန်ကျတဲ့ဆရာတော်များကလည်းမေးမှာပေါ့လေမေးတဲ့အခါကျလို့ရှိရင်အဲ့တော့ကိုကကစုံလားအတိဆက်ပြီးတော့တရားအထုတ်ခြင်းနဲ့ဝါရင်းတိကလည်းအထုတ်ခြင်းနဲ့
မထွက်တော့လို့စိတ်ကူဘာလို့ပြပြပါလဲကိုကစက်တော့နေချင်းနဲ့တရပဲနေနေခုတရပဲနေနေတလာပဲနေကိုနေချင်းတော့နေချင်းတည်းဆိုရင်မတရလိုက်အမရရတဲ့ကအမှန်ကြီးကောက်လို့သွားတယ်လို့မှာပြန်ပြီးတော့မှထားမယ်အတူတူနေတဲ့ငါအချင်းတောက်မှတောက်မှခိုင်းတယ်ပြီးတော့မှလူထွက်မဲ့တိတ်ခါချမဲ့ပုံပုံများကိုဝီလီတော့လည်းပြောနေသွားတိတ်ခါချပြီးသွားမှဖြစ်ပါတယ်အမှန်ကောက်ပြီနော်အဲဒီစနစ်ဘောလို့ဆိုမှဒါကြောင့်ဒီစနစ်နဲ့ကြအလုပ်လုပ်ခဲ့တဲ့ကြောင့်မလို့နှစ်ပေါင်းများစွာအဲ့နဆက်ခဏနဲ့တိုင်ခဲ့ပြီအဲ့တော့တက်တဲ့တက်ကိုဒရမ400 500 400 500မရောက်ခဲ့ဘူးဘယ်ပြဿနာမှတဆုံးမရဘာမှမရှိတော့ဘူးလားဘယ်အလုပ်လုပ်လို့စနစ်ပါလေအဲ့ဒီစနစ်ကဖျားပေးပြီးသားစနစ်ကိုကိုဘာမှတွင်စရာမလိုဘူးသူစနစ်တိုင်းသွားတိတိကျကျမှကောင်းရောက်တယ်အားလုံးဟုတ်လားဒီပဿနာချင်းတဲ့နေရာမှာလဲစနစ်ပါရမယ်စီမံခန့်ခွဲအုပ်ချုပ်တဲ့နေရာမှာလဲစနစ်ပါရမယ်အဲ့ဒီစနစ်ကိုမြတ်စွာဘုရားကပေးပြီးသားဖျားရှင်ရစီမံခံခွေမနိမ့်မဲ့စတော့ဘေဟာမတူရမကောင်းနိုင်တာ။တပ်ပိယူတဲ့ညံလို့နဲ့စီမံခံခွေပြတာ။အံတော့ပါပြီနော်။အေးတကြတို့အားလုံးတို့ပေါင်းလို့ဒါတို့ယောဂီတို့ဆင်းရဲတဲ့မနဲ့အာယုံအားတစ်ချိန်ပြရခိုင်မယ်ပြီးတော့အလုရှင်များတို့လည်းအာယုံအဟာရကိုသုံးဆောင်ပြီးမှသာလေဘုန်းတို့လိုရာခရီးကိုကျွတ်လန်းနိုင်မှာဖြစ်တဲ့လူကြောင့်မလို့အာဒီမှားတဲ့အာမာလည်းခါရကို6နိုင်အကြောင်းဒီလိုမှားလို့ရပါတယ်ဟုတ်ပြီเนาะ6နိုင်တော့ပဲရောက်မှာပြီပါဒီနေ့ဆောပါတဲ့အခါကျတော့အလုံးကားလေးချက်တက်တော့မှာအခက်အခဲဖြစ်လာမှာဆိုးတဲ့အတွက်ကြောင့်မလို့ဒါပန်ချခြင်းဖြစ်ပါတယ်ငကောင်းငနေကြလို့ဖြစ်တယ်လို့မိသားအဖွဲ့တွေကလိုချင်ရအောင်အားလုံးတို့ကားလေးချက်ချက်နနဖြစ်အောင်တို့ကြံပြီးတော့မှစီမံဖန်တီးပြီးတော့မှာဖြစ်ပါလေကောင်းပြီအဲ့တော့ဒါဒေါ်လာတန်ခါလုံးနဲ့6နိုင်ခွဲအဲ့ဒါ6နိုင်ခွဲเนาะအော်ဒီတရားကလေးညတရားတစ်ချိန်ရှိတယ်ဒါကမနေ့ကျလို့ရှိရင်တရားတစ်ချိန်တရားနာတရားထိုင်နေပြီးအာယုအဟာရကိုအလူခံပြီးမှသာလေရင်ယောဂီများတွေလည်းပဲတိလာတက်စီးပြီးမှဖြစ်ပါတယ်ရဟန်းတော်များကိုယ်များတို့ကိုလည်းသိခါချပြီးတော့မှဖြစ်ပါတယ်ဟုတ်ပြီနော်ကဲကောင်းပြီအဲ့ဒီအစီအစဉ်နဲ့ဒီပြင်း30ဘုံဝိညာဉ်တတ္တဝါတွေကအမြတ်တတ်တို့လည်းတော့ကြားလုံးလိုက်စီကြအောင်မဆုံးမနော်ကလဆုံးမအရှင်ဘုရားအရှင်ဘုရားတရားမိတော်သူဒီတရားမိတော်သူဒီအရှင်ဘုရားတို့အပေါ်၌အရှင်ဘုရားတို့အပေါ်၌ခြေချင်ရာမိခြေချင်ရာမိတတိတို့ဤတတိတို့ဤဝတ္တရားများဝတ္တရားများရှိခဲ့ပါသည်ရှိခဲ့ပါသည်အရှင်ဘုရားအရှင်ဘုရားဘုဝတ္တရားများဘုဝတ္တရားများဆွေရင်းခဲ့ပါကဆွေရင်းခဲ့ပါကတတိတော်တို့အားတတိတော်တို့အားနာတော်အဖြစ်နာတော်အဖြစ်ဤခံဤခံခရစ်တော်မူပါယံခရစ်တော်မူပါယံခြေတော်သောဘုခာခြေတော်သောဘုခာယုတိစွာယုတိစွာဆောက်ထားအပ်ပါသည်ဆောက်ထားအပ်ပါသည်အရှင်မြတ်တို့ဗျာအရှင်မြတ်တို့ဗျာတတိတော်တို့တတိတော်တို့ယနေ့ယခုယနေ့ယခုပြုလုပ်အပ်သောပြုလုပ်အပ်သောဆေရတိုင်တိုင်းဆေရတိုင်တိုင်းပြုလုပ်အပ်သောပြုလုပ်အပ်သောကာယဉာဏ်နာကာယဉာဏ်နာဓမ္မတနာဓမ္မတနာသာဟုသောသာဟုသောအာငါပြဖြင့်အာငါပြဖြင့်ပေါင်းဆိုင်၏ပေါင်းဆိုင်၏ပြုလုပ်အပ်သောပြုလုပ်အပ်သောဒါနတိလဒါနတိလဘာဝနာနှင့်ဘာဝနာနှင့်ဝိယဝစ္စဝိယဝစ္စမြတ်ကောင်းမှု၏မြတ်ကောင်းမှု၏ဘုပါကံကိုဘုပါကံကိုလက်ရှိဖြစ်သောလက်ရှိဖြစ်သောဤကေဘာကင်ဤကေဘာကင်လက်မဲ့ဖြစ်သောလက်မဲ့ဖြစ်သောဤကေဘာကင်ဤကေဘာကင်ဆရာသခင်ဆရာသခင်ကျေးဇူးရှင်နဲ့ကျေးဇူးရှင်နဲ့နတ်မြတ်နတ်ကောင်းနတ်မြတ်နတ်ကောင်းနတ်အပေါင်းနဲ့နတ်အပေါင်းနဲ့ယခုကြွလာယခုကြွလာသစ္စာအပေါင်းသစ္စာအပေါင်းဘုရားပေါင်းတို့ဘုရားပေါင်းသစ္စာထားလေသစ္စာထားလေဝိယဝစ္စဝိယဝစ္စဆောင်ရွက်ကြသောဆောင်ရွက်ကြသောပုဂ္ဂိုလ်များမှာမကျန်ပုဂ္ဂိုလ်များမှာမကျန်31ဘုံ31ဘုံချင်းဒီကုံတော့ချင်းဒီကုံတော့ဝိနေယဝိနေယဒုခိတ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 သတ္တဝါအပေါင်းတို့အားသတ္တဝါအပေါင်းတို့အားအမြတ်ပေးဝေပါကုန်၏အမြတ်ပေးဝေပါကုန်၏အမြတ်ရကြပါစေသောအမြတ်ရကြပါစေသောဘုရAh.
ေးရောက်ကြတော့ဆိုပါဦးခင်ဗျာဆရာတော်ဗျာညီညာညာညာဘယ်လိုလိုက်ကြပါဦးစုဩနာလာဩနာလာဩနာလာဘာယာကံဝစီနာနောကံသမဘောရာကတိနောဒီလိုကိုကြောက်ပါစေခြင်းတို့မှာပထမဒုတိယတတိယအစ်ကြီးဖြစ်နိုင်ချပါစေ။